Tatanaron Letangaya Chapsan Nakuni Goza the Great Town Yashi Sevin, the Vamladi Josan Naye Karin Natan Sagobu, Aprila, the Yetanilani Yajankala Eyawari Dandi Daji Patayune, Quanchanya Mahanyamuni, Payaji, Parawoji at night. Tadanga Ajuro Zampoga Jimu Jimba Adi Tadama Aji Myanmar Nete U Aju Mahadama Tabin Atutia Bwewe Ujo Tui Domi Minkai Gongdong Zai Mitasu Dokin Yi Usanyin Washo Mitasu Udama O Dokin Lewin Mitasu Umi Doyuba Ta Mountain Ami Chimi Mumitazu Amugu the Gudo Shemia Itama Dana Amada Dana Pipin Hoja Ati Shomya Sayin Amyeshin Amiyadi Dea Seyong Ziwe Lojare Ayong Awe Damari Siwai Lojare Bokomia Mimido Lode Longane Patapido Ashon Amia Nezin Lazin Nisin Tochaya Sram Shibula Shide no Aidame Alo no de Garamamia Mimido de Dui Tenera Kongwabi Solo Shi Talara Kongwabi Solution, Tanita Kongwabi Solution, Dodari. Bello a show amyade, she the lesra, Shin Limbo, look at the ball, no? Yasa Viata Gingora Yajiga, Mimido Yaboama. A very yari, Tuwa Nibu, look at the Sobido, Hoja Ta the Lesra, Dininya, Hoja Jaya, or Naja Jaya, or Jinyo Jaya, Hori the Adi the Narogo, Uzinoga, Nike, Naya Tega. In Gotera Nike, away about Pensaga Nibama, La Sire. Oh, tea, Dotango, a chicken beat or Hoja Bama Pipare. Lagaundia de Naro, Moja Jade, Mimana Jaja de Mi Dama de the Gadama Dami Vitamure, Miaswabaya, the King Goramia Jigo. Sio de Swashiko, Ucha Jim, Dama de Mwe, Puele like Jaya, Bodo Bodaya de down, Doyo de Medaya Sound. Damataya Lando Damam Dino Adaranaya Sam Nebudo Nevanataya Dam Logataranami Yobodom Davinu Boda Miyadi Loga Dodim Dodari Gogweniare Jimpaya Shingoram Yajidi Bodowa Disaliva Miadayago Yaba Tini Gororan Timino Mubidi Chive Lalayam Bodayasa Yamana Ludo Mondu Gurumayam Divasi Jinjo Ngalebem Tamale de Dim Disaliva Miadayago Tananyada Wajara Muge Vavivi Down Doam Gono Nalong Doma by my Gororan Romu Pidi Pive Lalayam Tamataya Sabyamana Ludo Mondo Goromayam Jinje Vase Jinjung Alevem Tamale Dim Disalibam Yadayago Tananyada Hojaramu Get Vavivi Down Doam Kileta Abukate, Gora, any normal BD Lalayam. Damataya Sabyamana Ludomondo, Goromayam, Gilela Bunye, Mazin Jonga Levem. Damani Ledium de Salibam Yadayago Tananyada, Wajaramu, get Vavevi. They know
ကျမ်းကိုတလန်တို့ကြောင့်ကိုတော်ရင်ကုမြောက်တော်မူပြီးသည်ဖြစ်၍လာလျင်တရဏယာစာဗျမနတ်လူသုံးမောင်တို့ကိုရုံမယင်ကုမြောက်ပါစေခြင်းကြိုးငါလည်းပဲဓမ္မတေလေတိသစ္စာလေးပါးမြတ်တရားကိုတဏညာတာဟောကြားတော်မူခဲ့ပါပြီနေဘုဒ္ဓဝါကိလေသာပရိနိဗ္ဗာန်ကိုယ်တော်တိုင်ဝင်ဆံတော်မူပြီးသည်ဖြစ်၍သာလျင်နိဗ္ဗာန်ယာစာဗျမနတ်လူသုံးပေါင်းတို့ကိုယ်တော်မယင်ကိလေသာပရိနိဗ္ဗာန်ဝင်ဆံပါစေခြင်းကြိုးငါလည်းပဲဓမ္မတေတေတိသစ္စာလေးပါးမြတ်တရားကိုတဏညာတာဟောကြားတော်မူခဲ့ပါပြီလောကတရဏံကာမရူပရူပဥပဝါသုံးပါးအာဓာကြီးညိုမိကိုရာစေပြတော်မူသောတံဗုဒ္ဓံသဗ္ဗညုဗုဒ္ဓအမိယာတိလောကတော်တင်တို့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမိနမမကိုလုံးနှလုံးသုံးပါးပြောင်းပြော့မှန်ကိုလျော့၍ကရောယောကျိုးရှိခိုးဥညွှကြပါကုန်၏မြတ်စွာဘုရားမြတ်စွာဘုရားရှုံးမြတ်စရင်အမြဲရှင်အမိယတိတရားဘုဇင်တော်မြတ်ဗုဒ္ဓကယဟန်တော်များအတွက်နေ့စဉ်သုံးသပ်ဆင်ခြင်ဖို့ဆိုပြီးတော့အချက်10ချက်ဟောကြားခဲ့အဲဒီအချက်10ချက်ထဲမှာတစ်ချက်ကဘာလို့ဆိုလို့ရှိရင်ကထံဗုဒ္ဓသမေရဒိန္တိဝဝိတိဝတ္တန္တိတိပပစီတေနအဘိနံပစ္စဝိခိတဗံယဟန်တပါးအနေနဲ့တနေ့ကုံသွားပြီဆိုလို့ရှိရင်ဟောဒီကုံသွားတဲ့တနေ့ငါဘလို့ပုံစံမျိုးနဲ့ကုံသွားတာတုံးဆိုပြီးတော့အမြဲမပြတ်သုံးသပ်ဆင်ခြင်ပြီးတော့နေသင့်တယ်တနေ့ကုံသွားပြီဆိုလို့ရှိရင်ဟောဒီကုံသွားတဲ့တနေ့ဘလို့ပုံစံမျိုးနဲ့ကုံသွားတယ်လဲစာပေပရိယတ်တိတွေလေ့လာရင်နဲ့ကုံသွားသလားတရားဓမ္မတွေနှလုံးသွင်းရင်နဲ့ကုံသွားသလားဝေယဝိဇ္ဇလုပ်ငန်းတွေလုပ်ရင်းနဲ့ကုံသွားသလားထိုမှာတပါးလည်းပဲအကျိုးမပြီးတဲ့စကားတွေနော်ဖောခြင်းတော်ခြင်းပြောပြီးတခါတော့ကုံသွားသလားဆိုပြီးတော့ဒီလိုအမြဲစင်ကျင်နေရမယ်တဲ့ဒါမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကတရားဓမ္မများယဟန်တော်များအတွက်ဥတည်ပြီးတော့ဟောကြားတာမြတ်စွာဘုရားကယဟန်တော်တွေအတွက်ဥတည်ပြီးတော့ဟောကြားတယ်ဆိုရင်မဲ့အလုံးသောဗုဒ္ဓဘာသာဝင်သူတော်စင်များလည်းပဲဒီဒေသနာကိုနိမိပြီးတော့ဒုဒတွေလည်းပဲတနေ့ကုံသွားပြီဆိုရင်ပြန်ပြီးတော့မစင်စားသင့်ဘူးလားစဉ်းစားသင့်တယ်ဟောဒီကုံသွားတဲ့တနေ့မှာငါဘာအကျိုးအမြတ်တွေရခဲ့တယ်လဲဟောဒီကုံသွားတဲ့တနေ့မှာဆိုလို့ရှိရင်ငါဘလို့ပုံစံမျိုးနဲ့ကုံသွားတယ်လဲရောင်ရည်ဝယ်ရည်ကိစ္စတွေနဲ့ပဲအချိန်ကုံသွားလေသလားလူမှုရေးကိစ္စဘာရေးကိစ္စတွေနဲ့ပဲအချိန်ကုံသွားလေသလားထိုမှာတော့ကုသိုလ်ရေးရာလုပ်ငန်းတွေနဲ့အချိန်ကုံသွားသလားဒီကုံသွားတဲ့တနေ့မှာဆိုလို့ရှိရင်ငါအကျိုးအမြတ်ဘာတွေရခဲ့တယ်လဲမစဉ်းစားသင့်ဘူးလားစဉ်းစားသင့်တယ်လူဘဝလူလောကမှာနေမယ်ဆိုရင်ဦးဇင်းတို့တရားဓမ္မများစီးပွားရေးလည်းပဲလုပ်ကြတာဆိုတော့စီးပွားရေးအကျိုးအမြတ်ရှိမရှိဒါလည်းပဲစဉ်းစားရမှာပဲတွက်ချက်ရမှာပဲစီးပွားရေးတွေမကဘူးဦးဇင်းတို့တွေဟာဘဝတန်လျာခရီးသွားတယ်ဆိုတော့ကုသိုလ်ရေးရလည်းပဲပြစ်ပယ်ပြီးတော့ထားလို့ရမလားမရဘူးဒါကြောင့်မို့ကုသိုလ်ရေးရနဲ့ပတ်သက်ပြီးတော့လည်းပဲတို့တွေဘာရခဲ့တော့ဒီကုံသွားတဲ့တနေ့အဲ့လိုစဉ်းစားဆင်ခြင်ရ
အမရပူရတောင်မြို့ဆရာတော်ဘုရားကြီးကတော့ဆုံးမစကားလင်္ကာဆောင်ပုဒ်တစ်ခုရေးထားတယ်ကုသိုလ်ရေးရာကြမ်းခန့်သာ၍ပညာတကူတစ်မျိုးမျိုးမှအကျိုးမထွက်ထိုနေ့အတွက်တက်တက်ဝမ်းနေပွဲတနေ့တနေ့ကုံသွားပြီဆိုလို့ရှိရင်ကုံသွားတဲ့တနေ့ပြန်ပြီးတော့စဉ်းစားကြည့်ပါဒီကုံသွားတဲ့တနေ့မှာတို့ဘာကုသိုလ်တွေရလိုက်တယ်လဲပစ္စည်းဥစ္စာအနေနဲ့ပြောမယ်ဆိုလို့ရှိရင်ဘာပစ္စည်းဥစ္စာတွေရလိုက်တယ်လဲကျမ်းမာရေးနဲ့ပတ်သက်ပြီးတော့တိုးတက်မှုရှိခဲ့ရဲ့လားအသိဉာဏ်ပညာတွေငါတိုးတက်မှုရှိခဲ့ရဲ့လားဒီတနေ့တကူအရှင်ဝါဩဇာအာဏာပါဝါတွေဒီတနေ့မှာရရှိခဲ့သလားဆိုပြီးတော့အဲ့ဒီ၅မျိုးကိုမူတည်ပြီးတော့စဉ်းစားပါဘယ်နှမျိုးမူတည်ရမှာလဲတော့ကုသိုလ်ရဲ့ဥစ္စာရဲ့ကျမ်းမာရေးရဲ့ပညာရေးရဲ့ဟောယာဓုအာဏာပါဝါရဲ့စုစုပေါင်းဘယ်နှမျိုးလဲတော့၅မျိုးကုံသွားတဲ့တနေ့မှာဟောဒီ၅မျိုးဘာရခဲ့တယ်လဲစဉ်းစားတဲ့အခါကျတော့ဒီကုံသွားတဲ့တနေ့ဘာမှမရလိုက်ဘူးဆိုလို့ရှိရင်တော့အဲ့ဒီကုံသွားတဲ့တရက်ဟာဝမ်းနည်းစရာတက်ပါပဲဦးဇင်းတို့ဗမာလူမျိုးတွေကအလကားနေအချိန်မဖြုံးတတ်ဘူးလားဖြုံးတတ်တယ်လောင်ကစားဝိုင်းကွာပြီးတဲ့ခါတော့အလကားအချိန်ဖြုံးပြီးတော့နေကြတနေ့ကုန်ဂိမ်းကစားပြီးတော့အချိန်ဖြုံးပြီးတော့နေကြတခါတည်းရဆိုလို့ရှိရင်တောင်းစင်ရေမရစကားတွေပြောပြီးတော့အချိန်ဖြုံးပြီးတော့နေကြအဲဒီလိုအချိန်ဖြုံးပြီးတော့နေကြတဲ့ပုဂ္ဂိုလ်များအတွေ့ကုသိုလ်လည်းသူ့မဟာညာပညာရလားစီးပွားရေးရောဥစ္စာရောရရလားဟောကျမ်းမာရေးဆိုလို့ရှိရင်တိုးတက်လာမှုရှိသလားမရှိဘူးပညာရေးရာကိုတိုးတက်သလားမတိုးတက်ဘူးအရှင်ဝါဩဇာအာဏာပါဝါလည်းပဲတိုးတက်သလားမတိုးတက်ဘူးအဲ့ဒီလိုပုံစံမျိုးနဲ့အချိန်ကြီးဖြုံးပြီးတော့ဘာအကျိုးမှမရဘူးဆိုရင်အဲ့ဒီကုံသွားတဲ့တရက်ဟာဝမ်းနည်းစရာတက်ပါပဲတဲ့ကုံသွားတဲ့အချိန်ဆိုတာပြန်ပြီးတော့အစားထုတ်ပြီးတော့ကျူလို့မရဘူးနော်ထို့တူပဲဦးဇင်းတို့တရားဓမ္မများဆရာတော်ကြီးရေးတာကတော့ရက်တရက်အတွက်ဥတည်ပြီးတော့ရေးတာပေါ့လာတလအတွက်လည်းပဲအဲ့ဒီလိုစဉ်းစားရမှာတလကုံသွားပြီဆိုရင်ဟောဒီကုံသွားတဲ့တလဒီ၅မျိုးငါမှာဘာတွေများရလိုက်တယ်လဲစဉ်းစားဟန်ညာပညာဘာကုသိုလ်မှမရလိုက်ဘူးဘာပညာမှမရလိုက်ဘူးဘာဥစ္စာမှမရလိုက်ဘူးဘာကျမ်းမာရေးမှာတိုးတက်မှုမရှိလိုက်ဘူးအရှင်ဝါဩဇာအာဏာပါဝါကြီးမားမှုဘာမှမရှိဘူးဆိုရင်လေအဲ့ဒီကုံသွားတဲ့တလဝမ်းနည်းစရာတက်ပဲတဲ့အလွန်တရာနှမျောစရာကောင်းတယ်နော်ဦးဇင်းတို့တရားဓမ္မများအချိန်ဆိုတာကအကျိုးရှိအသုံးချတတ်တဲ့ပုဂ္ဂိုလ်တွေအတွေ့နော်ကုသိုလ်တွေလည်းအများကြီးမရနိုင်ဘူးလားရနိုင်တာပဲအချိန်ကိုအသုံးချပြီးတော့စီးပွားရှာမယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီအချိန်ကိုအသုံးချပြီးတော့စီးပွားတွေလည်းပဲရအောင်ရှာလို့မရဘူးလားရတယ်အသိဉာဏ်ပညာတွေလည်းပဲတိုးတက်လာအောင်လုပ်လို့ရတယ်နော်အဲ့ဒီလိုရနိုင်ပါရတဲ့နဲ့အလကားအချိန်ဖြုံးပြီးတော့နော်တောင်ရောင်မြောက်ရောင်နဲ့ရောင်60နဲ့အချိန်ကုန်သွားတယ်တလလုံးဘာကုသိုလ်မှဟန်ညပညာမရလိုက်ဘူးဆိုရင်ကုန်သွားတဲ့တလဝမ်းနည်းစရာတက်ပဲတဲ့နှမျောစရာတက်ပဲထို့တူလည်းပဲဦးဇင်းတို့တရားဓမ္မများချဲ့တွင်ကြည့်ပြီးတော့ကြည်တနေ့ကုန်သွားပြီဆိုလို့ရှိရင်အဲ့လိုစဉ်းစားပြီးတော့ကြည်ဘာအကျိုးမှမရလိုက်ဘူးဆိုလို့ရှိရင်တော့တရားဓမ္မများကုန်သွားတဲ့တနေ့ဝမ်းနည်းစရာတက်ပဲအဲ့တော့ဦးဇင်းတို့တရားဓမ္မများဆရာတော်ကြီးကတော့အကြောင်းအရာ၅မျိုးကိုအခြေတည်ပြီးတော့ပြောတာပေါ့အကြောင်းအရာဘယ်နှမျိုးလဲတော့၅မျိုးပေါ့အဲ့ဒီ၅မျိုးတွေကပို့ပြီးတော့အရေးကြီးတာကတော့တရားဓမ္မများကုသိုလ်ရေးရာကပို့အရေးကြီးပါတယ်ဘာကပို့အရေးကြီးတော့အေးဦးဇင်းတို့တရားဓမ္မများတရက်ကုံသွားပြီဆိုရင်စဉ်းစားတော့ညအိတ်တော့မယ်ဆိုလို့ရှိရင်ဟောဒီကုံသွားတဲ့တရက်မှာငါကုသိုလ်လေးများဘာလေးများရလိုက်တယ်လဲစဉ်းစားပြီးတော့ကြည့်မနဲ့အိယာထဘုရားရှိခိုးမိသလား
ပရိယုတ်တဲ့ကုသိုလ်တွေများရခဲ့သလားတန်ဃာတော်ရှင်သူမြတ်ဒီကိုစောင်းလောင်းတဲ့ကုသိုလ်များရခဲ့သလားစသည်အပြင်ကုသိုလ်ရာစဉ်းစားပြီးလို့ကြည်ဘာကုသိုလ်မှမရဘူးဆိုလို့ချင်းအဲ့ဒီနေ့ကတော့နော်အရှုံးတက်တက်ပဲတလကုန်သွားပြီဆိုလို့ချင်းလည်းတရားဓမ္မများစဉ်းစားကြည့်ဒီတလမှာငါဘာကုသိုလ်ရခဲ့သလဲဟောမြန်မာနှစ်တည်းကူတော့မှာတနှစ်ကုန်သွားပြီဆိုလို့ချင်းလည်းစဉ်းစားပြီးတော့ကြည်ပါဒီတနှစ်မှာငါကုသိုလ်တွေဘာတွေများရခဲ့တော့ဆိုပြီးတော့စဉ်းစားကြည့်ဘာမှမရဘူးဆိုလို့ချင်းတော့ဥစဉ်တို့တရားဓမ္မများကုံသွားတဲ့တစ်နှစ်ဝမ်းနေစရာပဲနော်ဒါကြောင့်မို့ဆရာတော်ကြီးကဆုံးမစကားဆိုထားတယ်ယခုနကကြပြာလေးလိုက်ပြီးတော့ဆိုကြည့်ကြစမ်းပါရှားဘူးကြတဲ့ပုံကိုယ်တွေလည်းပဲရှိပါလိမ့်မယ်နော်လိုက်ပြီးတော့ဆိုလိုက်ကုသိုလ်ဥစ္စာကြံခံသာ၍ပညာတကိုတမျိုးမှာအကျိုးမထွက်ထိုနေတွေ့တတဝန္နေပွယ်ကုသိုလ်ဥစ္စာကြံခံသာ၍ပညာတကိုတမျိုးမှာအကျိုးမထွက်ထိုလတွေ့တတဝန္နေပွယ်ကုသိုလ်ဥစ္စာကြံခံသာ၍ပညာတကိုတမျိုးမှာအကျိုးမထွက်ထိုနှစ်တွေ့တတဝန္နေပွယ်ဆရာတော်ကြီးရေးပြီးတော့ထားတဲ့ဆောင်ဘုတ်ပေါ့တနေ့ကုန်သွားပြီတလကုန်သွားပြီတနှစ်ကုန်သွားပြီဆိုရင်ကိုပြန်ပြီးတော့ဆင်ခြင်ကြည့်တဲ့ဒီလိုဆိုနော်ဦးဇင်းတော်မြတ်စွာဘုရားကလည်းယခေါနာကယဟန်တော်တွေကိုမိန့်ထားတရက်ကုန်သွားပြီဆိုလို့ရှိရင်ဟောဒီကုန်သွားတဲ့တရက်ငါဘလို့ပုံစံမျိုးနဲ့ကုန်သွားတယ်လဲစာပေပရိယတ္တိကိုလေ့လာသင်အန်ရင်းနဲ့ကုန်သွားလေသလားတရားဓမ္မတွေကိုနှလုံးသွင်းရင်းနဲ့ကုန်သွားလေသလားဟောဥပိ္ပဇာယဝတ္တုအာစရိယဝတ္တုသေနာတနာဝတ္တုဆိုင်ရာကျင့်ဝတ်တွေကိုပြုလုပ်ရင်းနဲ့ဝေယဝိဆတွေလုပ်ရင်းနဲ့လည်းပဲကုန်သွားလေသလားဓမ္မမဟုတ်ဘာမှမဟုတ်ဖဲနဲ့တောစကားပြောတောင်စကားပြောအကျိုးမရှိတဲ့စကားတွေအချိန်ဖြုံပြီးတော့အကျိုးမရှိတဲ့စကားတွေနဲ့အချိန်ဖြုံးပြီးတော့တောင်ရောင်မြောက်ရောင်လုပ်ပြီးတော့အချိန်ကုန်သွားသလားဆိုပြီးတော့နေ့စဉ်စဉ်းစားရမယ်မြတ်စွာဘုရားကမိန့်ကြားအဲ့ဒီလိုသာစဉ်းစားပြီးတော့ကြည့်မယ်ဆိုလို့ရှိရင်တရားဓမ္မများအဲ့ဒီပုဂ္ဂိုလ်ဟာစဉ်းစားကြည့်လေကြာတော့အချိန်ကိုအလကားအလဟတဖြုံးတီးပြီးတော့ပြစ်တယ်လို့ရှိပါတော့မလားမရှိတော့ဘူးဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများလည်းပဲစဉ်းစားသင့်တယ်နော်တနေ့ကုန်သွားပြီဆိုလို့ရှိရင်ငါဒီနေ့စီးပွားရေးနဲ့ပတ်သက်ပြီးတော့တိုးတက်မှုရှိခဲ့ဗလားကုသိုလ်ရေးရာနဲ့ပတ်သက်ပြီးတော့တစ်စုံတစ်ခုများရခဲ့သလားစဉ်းစားတလကုန်သွားပြီဆိုလို့ချင်းလည်းပဲငါဒီတလမှာစီးပွားရေးအခြေအနေဘယ်လိုရှိသလဲကုသိုလ်ရေးရာအခြေအနေတွေဘယ်လိုရှိသလဲစီးပွားရေးကြီးလည်းပဲမဲတိတ်နေလို့မဖြစ်ဘူးကုသိုလ်ရေးရာပြစ်ပယ်ထားလို့ရမလားမရဘူးတနှစ်ကုန်သွားပြီဆိုလို့ချင်းလည်းပဲထို့တူပဲဟာဒီတနှစ်တွင်မှာဆိုလို့ချင်းစီးပွားဥစ္စာတွေဘယ်လိုအခြေအနေရှိခဲ့သလဲတိုးတက်မှုရှိခဲ့လေသလားဟောကုသိုလ်ရေးရာလည်းပဲငါဘလို့အခြေအနေရှိခဲ့တယ်လဲဆိုပြီးတော့ပြန်ပြီးတော့စဉ်းစားသင့်တယ်တဲ့စဉ်းစားရမှာအဲ့တော့ဖြစ်ရမှာကတော့ကုသိုလ်ရေးရာကလည်းပဲတိုးတက်ပြီးတော့နေရမယ်ဟောစီးပွားရေးရာကလည်းပဲဘာလို့တိုးတက်ပြီးတော့နေဖို့လိုအပ်တယ်ကုသိုလ်လည်းပဲမရဥစ္စာလည်းပဲမရဘူးဆိုလို့ရှင်တော့အဲ့ဒီကုံသွားတဲ့ရက်တွေလတွေနှစ်တွေဟာတရားဓမ္မများနှမျောစရာပဲဝမ်းနေစရာပဲဆိုပြီးတော့ဒီလိုသိပြီးတော့နေ့စဉ်လစဉ်နှစ်စဉ်တိုးပွားအောင်ကြိုးစားပြီးတော့နေရမှာနော်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကတော့မိမိတို့ရဲ့ဘဝမှာတိုးပွားဖို့ဆိုပြီးတော့တရားဘယ်နှမျိုးဟောကြားထားတော့ဆိုလို့ရှိဒ
ပိစာယိဘေကဝေဝတ္တိဝတ္တမနောရိယတာဝကောအရိယာယဝတ္တိယဝတ္တတိသာရတယိဇာဟောတိဝရတယိဇကာယတာဘေကဝေจิตယဟံတို့ပိစာယိငါးမျိုးကုန်သောဝတ္တိကြည်ပွားတိုးတက်ခြင်းတို့ဖြင့်ဝတ္တမနောကြည်ပွားတိုးတက်သောအရိယတာဝကောရိယာမြညာငါဖရာဤတပေတာသည်အရိယာယအပြည့်ကင်းသောဝတ္တိယကြည်ပွားတိုးတက်ခြင်းဖြင့်ဝတ္တတိကြည်ပွားတိုးတက်သည်မြည်ပါပေတော့ဤကာယတာနိတ္တရမရှိသောတိခန္ဓာကိုယ်ကြီးဤတာရတာဤသာနိတ္တရကိုထုတ်ယူတတ်သည်လည်းပဲဟောတိဖြစ်ပါပေတော့ဤကာယတာယုံညာနာသောတိခန္ဓာကိုယ်ကြီးဤဝရတာဤသာအမြင့်မြတ်တရားကိုထုတ်ယူတတ်သည်လိဟောတိဖြစ်ပါပေတော့ဤဣတိဤတော့လျင်ဘဂဝါဘုံကြောင့်ပါသခင်ဖျားရှိကိုရောမြတ်ကြီးသည်အဝေါစာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်းယဟန်တို့ယခုပြောကြားမဲ့ကြီးပွားတိုးတက်ခြင်း၅မျိုးနဲ့ကြီးပွားတိုးတက်ပြီးတော့နေတဲ့ငါဖရာရဲ့တပည့်သားတာဝကဟာယခုပြောမယ်ကြီးပွားတိုးတက်ခြင်းကဘယ်နှမျိုးလဲတော့၅မျိုးအဲ့ဒီကြီးပွားတိုးတက်မှု၅မျိုးနဲ့တိုးပွားနေမှအဲ့ဒီပုဂ္ဂိုလ်ဟာအရိယတာဝကငါဖရာရဲ့တပည့်သားဆိုပြီးတော့ဒီလိုခေါ်နိုင်တယ်ဦးဇင်းတို့ရဲ့ဦးဇင်းတို့တွေဦးဇင်းတို့တရားဓမ္မတို့တွေမိမိတို့ရဲ့မှတ်ပုံထဲမှာကိုးကွယ်သည့်ဘာသာဗုဒ္ဓဆိုပြီးတော့ဘလောက်ကြီးပဲရေးထားယခုပြောမဲ့ကြီးပွားတိုးတက်မှု၅မျိုးမှမရှိဘူးဆိုရင်ဖရာတပည့်သားတာဝကအစ်စ်မဟုတ်သေးဘူးဆိုပြီးဒီလိုမှတ်သားရမယ်ပေါ့နော်မြတ်စွာဘုရားကမိန့်ကြားတယ်ယခုပြောကြားမဲ့ကြီးပွားတိုးတက်မှု၅မျိုးနဲ့ကြီးပွားတိုးတက်နေတဲ့ငါဖရာရဲ့တပည့်သားတာဝကဟာတဲ့အပြည့်ကင်းတဲ့ကြီးပွားတိုးတက်မှုနဲ့တိုးတက်ရာရောက်တယ်ကြီးပွားတိုးတက်တယ်ဆိုတာဆိုရင်ဦးဇင်းတို့တရားဓမ္မများအပြည့်ကင်းတဲ့ကြီးပွားတိုးတက်မှုလို့ပြောလို့ရမလားမရဘူးဥပမာဆိုကြပါစို့ယခုနကပြောခဲ့တဲ့အတိုင်းစီးပွားဥစ္စာတွေနဲ့တိုးတက်ကြတယ်တချို့ပုဂ္ဂိုလ်ယာရုဂုံသိနေနဲ့တိုးတက်ကြတယ်အချွေရံနေနဲ့တိုးတက်ကြအဲ့ဒီစီးပွားဥစ္စာတွေနဲ့ကြီးပွားတိုးတက်တာတို့ယာရုဂုံသိနေနဲ့ကြီးပွားတိုးတက်တာတို့အရှိန်ဝါတွေနဲ့ကြီးပွားတိုးတက်တာတို့ဆိုတာမှန်မှန်ကန်ကန်အသုံးချတတ်တဲ့ပုဂ္ဂိုလ်များအတွက်ဆိုလို့ရှိရင်တော့ကောင်းတယ်အဲ့ဒီကြီးပွားတိုးတက်မှုတွေကိုအကြောင်းပြုပြီးတော့မှန်မှန်ကန်ကန်အသုံးမချတတ်ဘူးဆိုလို့ရှိရင်အဲ့ဒီကြီးပွားတိုးတက်မှုကိုအကြောင်းပြုပြီးတော့အဲ့ဒီပုဂ္ဂိုလ်ဒုက္ခမရောက်ရဘူးလားရောက်ရမယ်ဥပမာဆိုကြပါစို့လူပုဂ္ဂိုလ်တယောက်စီးပွားတွေနင်းငံပြီးတော့တက်လာစီးပွားတက်တာကိုအကြောင်းပြုပြီးတော့မာနတွေမြင့်ပြီးတော့လာမယ်သူများကိုမထီလေးစားလုပ်ပြီးတော့နေမယ်လောကမှာငွေဆိုပြီးတော့ငွေရှိရင်ဘာမဆိုဖြစ်တယ်ဆိုပြီးတော့အကုသိုလ်လုပ်ငန်းတွေလုပ်မယ်ဆိုရင်သူ့ကြီးပွားတိုးတက်တဲ့စီးပွားဥစ္စာတွေဟာသူ့အတွက်ကောင်းကျိုးရှိသေးလားမရှိတော့ဘူးသူ့အတွက်ဆိုးကျိုးဖြစ်ဖို့ဆိုပြီးတော့ဖြစ်တာထို့တူပဲတစုံတစ်ယောက်သောပုဂ္ဂိုလ်ယာရုတွေတက်အချွေအရံတွေတိုးတက်ပြီးတော့လာတယ်အဲ့ဒီယာရုတွေအချွေအရံတွေကိုမကောင်းတဲ့ဘက်မှာမြန်အသုံးချလိုက်မယ်သူ့ရဲ့အရှိန်ဝါတွေကိုမဟုတ်တဲ့ဘက်မှာမြန်သွားပြီးတော့အသုံးချလိုက်မယ်ဆိုရင်အဲ့ဒီတိုးတက်မှုကပဲသူ့အတွက်ဒုက္ခမရောက်စေဘူးလားရောက်စေတယ်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကအဲ့ဒါနဲ့ပတ်သက်ပြီးတော့ဘလို့ဟောထားတော့ဆိုလို့ရှိရင်ဥပမာတဲ့ဝါပင်นี่အသီးသီးတာဘာလို့ဖို့သီးတုံးဆိုသူသေးဖို့သီးတာနော်ကျူပင်နေအသီးသီးတာသူသေးဖို့သီးတာငါပြောပင်နေလည်းပဲတရားဓမ္မများအသီးသီးပြီးပြီဆိုမသေးရဘူးလားသူသေးဖို့သီးတာဦးဇင်းတို့ဗမာစကားရှိတယ်ပေတတိကြီးတသားဆိုနော်ပေပင်နေလည်းပဲအသီးသီးပြီဆိုရင်သေရတာပဲကြီးတယ်ဆိုလို့ရှိရင်လည်းတလားပေါက်ပြီဆိုလို့ရှိရင်သေရတာပဲဒါကြောင့်မို့ဝါပင်နေအသီးသီးတာသူသေးဖို့
ကျူပင်နေအတိတိတာသူသေးဖို့ငပြောပင်နေအတိတိတာသူသေးဖို့ပေးပင်နေအတိတိတာသူသေးဖို့ကြီးတယ်သားကြတာသူသေးဖို့ဒီအတိုင်းပဲတဲ့တရားဓမ္မများအတိဉာဏ်ပညာမရှိတဲ့လူမိုက်တွေအတွက်ဆိုလို့ရှိရင်ယခုနကပြောတဲ့ယာဒူးတွေဂုံတိန်တွေအရှိန်အဝါတွေစီးပွားဥစ္စာတွေတိုးတက်တယ်ဆိုတာသူ့အတွက်ဒုက္ခရောက်ဖို့ပဲဟုတ်တယ်နော်အဲ့တော့ဦးဇင်းတို့တရားဓမ္မများပြောချင်တာကတော့အဲ့လိုစီးပွားတွေတိုးတက်တာယာရုတွေတိုးတက်တာအချွေရန်တွေတိုးတက်တာဟာဆိုလို့ရှိရင်အသုံးမချတဲ့ဓာတ်တဲ့ပုံကိုယ်တွေအတွက်အပြစ်ကင်းတဲ့ကြီးပွားတိုးတက်မှုဟုတ်ကဲ့လားမဟုတ်ဘူးယခုပြောမဲ့ကြီးပွားတိုးတက်မှု၅မျိုးနဲ့ကြီးပွားတိုးတက်တယ်ဆိုလို့ရှိရင်ဘာအပြစ်မှမရှိဘူးတဲ့အပြစ်ကင်းတဲ့ကြီးပွားတိုးတက်ခြင်းပဲမှန်ပါဗျာအရိယာယဩတိယဩတတိသာရတာယိသဟောတိဝရာတာယိသကာယတာယခုပြောမဲ့ကြီးပွားတိုးတက်မှု၅မျိုးနဲ့ကြီးပွားတိုးတက်ပြီးတော့နေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာအနှစ်သာရမရှိတဲ့ဒီခန္ဓာကိုယ်ကြီးတွေကနေပြီးတော့အနှစ်တွေကိုထုတ်ယူရာရောက်တယ်တဲ့ယုံဉာဏ်လာတဲ့ဒီခန္ဓာကိုယ်ကြီးတွေကနေပြီးတော့အမြင့်အမြတ်တရားတွေကိုထုတ်ယူရာရောက်တယ်တရားဓမ္မများမိမိတို့ရရှိပိုင်ဆိုင်ပြီးတော့နေတဲ့ဘဝခန္ဓာကိုယ်ကိုပြန်ပြီးတော့လှည့်ပြီးတော့ကြည်လိုက်အနှစ်သာရရဲ့လို့ရှိရလားမရှိဘူးဟောဒီခန္ဓာကိုယ်ထဲမှာမြင့်မြတ်တဲ့စိန်တွေရွှေတွေကြောက်တံပရမ ्या တွေရှိလားမရှိဘူးအတိုးအပုတ်တွေပဲရှိတာနော်ယခုပြောမယ်ကြီးပွားတိုးတက်မှု၅မျိုးနဲ့ပြည့်စုံပြီးတော့နေတယ်တိုးတက်ပြီးတော့နေတယ်ဆိုရင်အနှစ်မရှိတဲ့ဒီခန္ဓာကိုယ်ကြီးတွေကအနှစ်တွေကိုထုတ်ယူရာရောက်တယ်ယုံဉာဏ်နဲ့ဒီခန္ဓာကိုယ်ကြီးတွေကအတိုးအပုတ်တွေနဲ့ပြည့်ပြီးတော့နေတဲ့ဒီခန္ဓာကိုယ်ကြီးတွေကအမြင့်အမြတ်တရားတွေကိုထုတ်ယူရာရောက်တယ်ဆိုပြီးတော့မိန့်ကြားထားတယ်ဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဇနဗရကလျာဏီလို့ခေါ်ရတဲ့ရူပနန္ဒာထေရီမကိုဟောကြားထားတာရှိတယ်ဟောဒီခန္ဓာကိုယ်ဟာတဲ့အာတုရာနာကျင်ကြိုက်ခဲတတ်တယ်တဲ့နော်ဟောဒီခန္ဓာကိုယ်ဦးဇင်းတို့တရားဓမ္မများခန္ဓာကိုယ်တစ်ကိုယ်လုံးမနာမဲ့နေရရှိလားမရှိဘူးဒါကြောင့်မို့ကောင်းလားမကောင်းပါဘူးအတုစီတဲ့ယွန်းစရာတွေနဲ့ပြည့်ပြီးတော့နေတယ်တဲ့ဒီခန္ဓာကိုယ်ရဲ့သဘာဝမြတ်စွာဘုရားကပြောထားတာနော်ဟောဒီခန္ဓာကိုယ်ဘာတွေနဲ့ပြည့်နေတာယွန်းစရာတွေနဲ့ပြည့်နေတာဥပမာအဖြစ်ပြောမဆိုရင်တော့တရားဓမ္မများဟောဒီခန္ဓာကိုယ်ကမစင်တုပ်ကြီးပဲနော်ယွန်းစရာတွေကိုပြင်မဲ့ရှံပြီးတော့မထွက်ရအောင်ဆိုပြီးတော့အပေါ်ယံကနေပြီးတော့အရေးပြားလေးနဲ့အရေးပါးပါးလေးနဲ့အုပ်ပြီးတော့ထားတာဥပမာအဖြစ်ပြောမယ်ဆိုလို့ရှိရင်မစင်တုပ်လိုပဲပေါ့နော်မစင်နေကြိုးကြိတ်ထည့်ပြီးတော့ထုတ်ပြီးတော့ထားတယ်အနံ့တော့ပြင်မဲ့မထွက်ဘူးလုံကြအောင်ထုတ်ပြီးတော့ထားလို့ပေါက်လာတာနဲ့တကြိုင်နဲ့အနံ့နေလဲထွက်ယွန်းစရာတွေလည်းမကောင်းဘူးလားကောင်းတယ်ဒီခန္ဓာကိုယ်လည်းပဲဒီတိုင်းပဲအတုစီတဲ့ယွန်းစရာတွေနဲ့ပြည့်နေတယ်နောက်တစ်ခုကပူတီတဲ့ပုတ်တိုးပြီးတော့နေတယ်ခန္ဓာကိုယ်များတရားဓမ္မများမွေးတဲ့ကြိုင်တဲ့နေရာရှိလားမရှိဘူးနော်မွေးတဲ့ကြိုင်တဲ့နေရာမရှိလို့မို့ဦးဇင်းတို့တရားဓမ္မများအမွေးကြိုင်နဲ့နော်ဖုံးကွယ်ပြီးတော့ထားပြီးတော့နေရတယ်နေစဉ်ရေချိုးပြီးတော့နေရတယ်တဏ္ဍခါတွေဘာတွေလူပြီးတော့နေရတယ်ဒီကြားတဲ့ကကိုပဲတရားဓမ္မများကိုပေါက်သွားတာအမာဝတွေကနေပြီးတော့ယွန်းစရာတွေပဲယူစီးပြီးတဲ့ခိုက်တော့မကောင်းတဲ့အနံ့တွေပဲထွက်တယ်ဒီလိုနော်အာတုရံအတုစိန်ပုတိန်ပတ္တနံတေသမုတ်တယံနောက်တစ်ခုကဥက္ကရန္တာတဲ့ဟောဒီခန္ဓာကိုယ်မှာဆိုလို့ရှိရင်တဲ့အထက်မှာရှိပြီးတော့နေတဲ့အပေါက်တွေကလည်းပဲယွန်းစရာတွေပဲထွက်တယ်မျက်စိတွေကထွက်လည်းပဲယွန်းစရာပဲနားတွေကထွက်တဲ့ဟာလည်းပဲယွန်းစရာပဲနှာခေါင်းတွေကထွက်တဲ့ဟာလည်းပဲယွန်းစရာပဲပါးစပ်တွေကထွက်တဲ့ဟာလည်းပဲတရားဓမ္မများပါပဲတော့ယွန်းစရာတွေပဲတကယ်ဆိုလို့ရှိရင်နော်ဒီမျက်စိတို့နားတို့နှာခေါင်းတို့နော်
ပါဇက်တို့ကထွက်တဲ့ဟာတွေမြန်တန်တန်ရှင်းရှင်းဖြစ်တယ်ဆိုပြီးတော့တစ်တာတဲ့ထဲ့သိမ့်ရာရှိလားမရှိဘူးဥက္ကရန္တာအထက်ကလည်းပဲမကောင်းတာတွေပဲဟောယူစီးပြီးတော့ထွက်နေပက္ကရန္တာတဲ့အောက်ကလည်းပဲယွန်းစရာတွေပဲယူစီးပြီးတော့ထွက်ပြီးတော့နေတယ်တဲ့အဲ့ဒါတွေကဘာတွေတုံးဆိုတာကိုယ့်ဘာကိုယ်သာတရားဓမ္မများစဉ်းစားပြီးတော့ကြည့်တော့ပေါ့နော်အဲ့တော့ဒီအတိုင်းဆိုလို့ရှိရင်တရားဓမ္မများခန္ဓာကိုယ်နဲ့ပတ်သက်မယ်ဆိုလို့ရှိရင်ဟောမိမိတို့အတွက်မမောစရာတွေ့တာစရာရှိလားမရှိဘူးသို့တော်လည်းပဲဟောဒီခန္ဓာကိုယ်ကိုမမောတွေ့တာပြီးတော့နေကြတယ်တဲ့အဲ့ဒါဘာဘူးလို့ဆိုရင်မတိမိုက်မဲလို့ဘာဘူးလို့လဲတော့မတိမိုက်မဲလို့မမောတွေ့တာပြီးတော့နေတာခေါဏသဘာဝတွေနဲ့စိတ်စိတ်ဆက်ဆက်ကြည့်လိုက်မယ်ဆိုရင်ဒီခန္ဓာကိုယ်ဘာမှကိုလိုချင်စရာမရှိဘူးဒီခန္ဓာကိုယ်ရလိုက်တာနဲ့ဒီပြိုင်နဲ့ခန္ဓာကိုယ်နေရအနှံ့နာမဲ့ခန္ဓာကိုယ်ဖြစ်တဲ့အသေးရှိရင်အသေးနာမယ်ဘိုက်ရှိရင်ဘိုက်နာမယ်ခါရှိရင်ခါနာမယ်အဆုပ်ရှိရင်အဆုပ်နာမယ်ယောဂဝေဒနာကလည်းအလွန်တရာထူပြောတာတွေရလာအဲ့တော့မစင်မကြယ်တွေနဲ့ပြည့်ပြီးတော့နေတဲ့အပုပ်သိုးတွေနဲ့ပြည့်ပြီးတော့နေတယ်အထက်ကအပေါက်ကလည်းပဲယွန်စရာတွေယူစည်းပြီးတော့နေတယ်အောက်ကအပေါက်ကလည်းပဲယွန်စရာတွေယူစည်းပြီးတော့နေတယ်ဆိုတော့ကြည့်လိုက်မယ်ဆိုလို့ရှိရင်တကယ်ကိုယွန်စရာဘာမှကိုမလူလားစရာပဲသို့တော်လည်းပဲလူလားမမောတွေ့တာပြီးတော့နေကြတယ်အဲ့ဒါဘာဘူးလို့ဆိုရင်မတိမိုက်မဲလို့တဲ့ဘာလာနံအပိပတ္တိတံဘာလာပုဂ္ဂိုလ်တွေမို့တွေ့တာနေကြတာအဲ့တော့ဦးဇင်းတို့တွေအဲ့ဒီဘာလပုဂ္ဂိုလ်တွေမပါဘူးလားပါတာပေါ့ဦးဇင်းတို့တရားဓမ္မတို့တွေအဲ့ဒီဘာလပုဂ္ဂိုလ်တွေမပါဘူးလားပါပါဗျာကိုယ်ခန္ဓာကိုအတုအပုပ်နဲ့တင်အားမရဘူးဒီပြင်အပုပ်ခန္ဓာကိုအတုအပုပ်ကိုတောင်မှထပ်ပြီးတော့လူချင်းလိုက်သေးတယ်ပေါ့မတိမိုင်မဲမှုနော်မှန်ပါဗျာဒါတွေကိုရပြီးတော့နေတာကိုပျော်ပြီးတော့နေကြတယ်လောက်ဖြစ်လို့မို့မစင်ထဲမှာပျော်တဲ့သဘောပဲနော်မှန်ပါဗျာစကပုံကတော့ရိုင်းတာနော်ခွေးဖြစ်လို့မို့မစင်ကြိုက်တဲ့သဘောဝက်ဖြစ်လို့မို့မစင်လူးတဲ့သဘောဒီလိုဖြစ်ပြီးတော့မနေဘူးလားအဲ့ဒါဦးဇင်းတို့တွေတကယ်ဓမ္မအတိအဉာဏ်မရှိသေးလို့မို့ဒီလိုမက်မောတွေ့တာပြီးတော့နေတာလို့ဒီလိုပြောရမှာပေါ့နော်ကဲရှိသေးတော့ပြောချင်တာကဦးဇင်းတို့တရားဓမ္မများတို့တွေရရှိပိုင်ဆိုင်ထားတဲ့ခန္ဓာကိုယ်တကယ်စစ်စစ်ဆက်ဆက်ကြည့်လိုက်မယ်ဆိုရင်အနှစ်သာရရှိရလားမရှိပါဘူးဗျာမရှိဘူးဒီခန္ဓာကိုယ်ကြီးထဲမှာမွန်မြတ်တဲ့စိတ်နေရွှေတွေကြောက်တံပရမများတွေရှိလားမရှိပါဘူးဗျာမရှိဘူးမကောင်းဘူးအဲ့ဒီမကောင်းတဲ့ခန္ဓာကိုယ်ကြီးတွေကနေပြီးတော့တဲ့ရခောနာကတရား၅မျိုးနဲ့သာတိုးပွားပြီးတော့နေတယ်ဆိုလို့ရှိရင်အနှစ်တွေကိုထုတ်ယူရရောက်တယ်တဲ့အမြင့်အမြတ်တရားတွေကိုညှစ်ထုတ်ပြီးတော့ယူရရောက်တယ်တရားဓမ္မများစက်ယုံနေအလုံးယုံနေမှာဆိုရင်အသုံးမကျလို့ဆိုပြီးတော့စွန့်ပစ်ပစ္စည်းတွေမရှိဘူးလားဦးဇင်းတို့တို့ရဲ့ခန္ဓာကိုယ်လည်းပဲတကယ်တော့စွန့်ပစ်ပစ္စည်းပဲနော်အချိန်တန်လို့မို့ခန္ဓာကိုယ်ကနေပြီးတော့အသက်ဇီဝင်ချုပ်သွားပြီဆိုရင်ဒီခန္ဓာကိုယ်ကိုမမောလို့တွေ့တာလို့ဆိုပြီးတော့မိသားစုကသိထားတာရှိလားမရှိပါဘူးဗျာမရှိဘူးနော်တခါတရံများမှာဆိုလို့ရှိရင်တရားဓမ္မများအပြင်မှာကိစ္စဖြစ်ခဲ့တယ်ဆိုရင်အိမ်ထဲတောင်မသွင်းတော့ဘူးနော်မှန်ပါဗျာအဲ့ဒါကြောင့်မို့ဒီခန္ဓာကိုယ်ဟာလည်းပဲစွန့်ပစ်ပစ္စည်းပဲမှန်ပါဗျာစက်ယုံနေအလုံးယုံနေမှာစွန့်ပစ်ပစ္စည်းတွေဆိုတာရှိတယ်အဲ့ဒီစွန့်ပစ်ပစ္စည်းတွေကနေပြီးတော့စိတ်နေရွှေတွေများရအောင်ရှာနိုင်ရင်ဒီပုဂ္ဂိုလ်လူတော်ပဲပေါ့နော်ဦးဇင်းတို့တွေလည်းပဲဒီအတိုင်းပဲစွန့်ပစ်ပစ္စည်းဖြစ်တဲ့ဟောဒီခန္ဓာကိုယ်တွေကယခုနကပြောတဲ့တရား၅မျိုးပေါ့ယခုပြောမဲ့တရား၅မျိုးတိုးပွားပြီးတော့နေမယ်ဆိုရင်အလွန်တရာချီးမွမ်းစရာကောင်းတဲ့ပုဂ္ဂိုလ်ဆိုပြီးတော့မပြောနိုင်ဘူးလားပြောနိုင်တယ်ဒါဖြင့်အဲ့ဒီတရား၅မျိုးကဘာတွေတော့ဆိုလို့ရှိရင်ကတမယိပင်စာယိတတ္တယဟောတတိတိလေနဟောတတိဒုတေနဟောတတိစာကေနဟောတတိပညာယဟောတတိတရား၅မျိုးဆိုတာနံပါတ်1ယုံကြည်မှုတရားတရားနံပါတ်2ကကိုချင်းသီလတရား
နံပါတ်3အကြာအမြင်တုဒ္ဒတရားနံပါတ်4စွန့်ကြဲပေးကမ်းမှုသဘောတရားနံပါတ်5အသိဉာဏ်ပညာတရားတဲ့စုစုပေါင်းဘယ်နှမျိုးလဲတော့5မျိုးအဲ့ဒီ5မျိုးတွေကနံပါတ်1ယုံကြည်မှုတရားတရားပြောကြည့်ပါပါလေတော့တရားတရားဆိုတာကဖရာတရားတန်ခါကံကံရဲ့အကျိုးကိုယုံကြည်တာဒါကမှတရားတရားအစစ်အမှန်နော်ဟိုလူပြောလည်းပဲယုံတယ်ဒီလူပြောလည်းပဲယုံတယ်ပြောသမျှခေါင်းငိမ့်ပြီးတော့ယုံတာတရားတရားအစစ်မှန်ဟုတ်ကဲ့လားဘုမှာဆိုကြပါစို့ဘာသာကြားတွေသူတို့ကိုးကွယ်ပြီးတော့နေတဲ့ဘာသာသူတို့မယုံကြဘူးလားဟုတ်တာမဟုတ်တာအပါထားသူတို့ယုံပြီးတော့နေကြတာပဲအဲ့ဒါမျိုးယုံနာကိုတရားတရားလို့ပြောလို့ရလားမရဘူးစာကပြောတာကအဲ့ဒါမျိုးကိုမိစ္ဆာဓိမောက္ခတဲ့မာယွင်းပြီးတော့ဆုံးဖြတ်မှုပဲတရားတရားအစစ်မှန်မဟုတ်ဘူးတရားတရားအစစ်မှန်ဆိုတာကတရားဓမ္မများဘုရားယုံကြည်တာတရားယုံကြည်တာသံဃာယုံကြည်တာကံကံရဲ့အကျိုးကိုယုံကြည်တာကိုကိုးပဲပြီးတော့နေတဲ့မြတ်စွာဘုရားဟာဆိုလို့ရှိရင်တကယ်ကိုနော်သီလဂုဏ်သမာဓိဂုဏ်ပညာဂုဏ်နဲ့ပြည့်စုံပြီးတော့နေတယ်နော်လေးအသိချင်းနဲ့ကဘာတသိမ့်ပါရမီဖြည့်ပြီးတခါတော့အလွန်တရာထူးမြတ်တဲ့တပ္ပညုတဉာဏ်ကြီးကိုရရှိပြီးတော့ထားတယ်အရဟတမေဉာဏ်ကြီးကိုရရှိပြီးတော့ထားတယ်ဆိုပြီးတော့ဘုရားဂုဏ်ကြီးကိုယုံကြည်တာမျိုးဒါမျိုးကိုခေါ်တယ်တရားကိုယုံကြည်တယ်ဆိုတဲ့နေရာမှာဟောဒီတရားဟာဆိုရင်တကယ်ကြင့်ကြံတဲ့ပုဂ္ဂိုလ်ဆိုလို့ချင်းတကယ်ကိုကောင်းကျိုးပေးမှာပဲဆိုပြီးတော့ဒီလိုယုံကြည်တာတရားကိုယုံကြည်တာတန်ခါကိုယုံကြည်တယ်ဆိုလို့ရှိရင်တန်ခါဂုဏ်တော်တွေကိုယုံကြည်တယ်ဟောဒီတန်ခါတွေဟာဆိုရင်သုပ္ပတိပန္နတာဂုံစသည်အပြင်ပြည့်စုံပြီးတော့နေတယ်ဆိုပြီးတော့ဒီလိုယုံကြည်တာကောင်းတာလို့ရင်ကောင်းကျိုးရမယ်မကောင်းတာလို့ရင်မကောင်းကျိုးရမယ်ဆိုပြီးတော့ဒီလိုယုံကြည်တာမျိုးကမှတရားဓမ္မများတရားတရားအစစ်နော်အဲ့ဒီလိုတရားတရားတွေနဲ့တိုးပွားပြီးတော့နေဖို့လိုအပ်တယ်ပြီးခဲ့တဲ့နှစ်တုန်းကဘုရားတရားသံဃာကိုကောင်းကောင်းမယုံကြည်ခဲ့ဘူးဆိုရင်ဒီနဲ့ပို့ပြီးတော့ယုံကြည်ဖို့လိုအပ်တယ်ဒီတရားတရားတိုးပွားပြီးတော့လာဖို့လိုအပ်တယ်ပြီးခဲ့တဲ့လတုန်းကပြီးခဲ့တဲ့ရက်တုန်းကဘုရားတရားသံဃာကိုကြည်ညိုမှုတရားတရားတွေနဲပြီးတော့နေခဲ့တယ်ဆိုရင်ဒီနေ့ပို့ပြီးတော့တိုးလာဖို့လိုအပ်တယ်အဲ့ဒီလိုတိုးလာမှအကျိုးရှိတဲ့အပြည့်ကင်းတဲ့ကြီးပွားတိုးတက်ခြင်းပဲလို့မြတ်စွာဘုရားကမိန့်ကြားတယ်ဟောဒီတရားတရားဆိုတာကတရားဓမ္မများကုသိုလ်တရားအားလုံးရဲ့တကားပေါင်းနဲ့တူတယ်အတွင်းထဲကိုဝင်ញင်တယ်ဆိုရင်တကားပေါက်တို့ဘာလို့ကနေပြီးတော့ဖြတ်တန်းဝင်ရတယ်လို့ပဲကုသိုလ်တရားတွေမှန်သမျှဟာတရားတရားကနေပြီးတော့ဖြတ်တန်းသွားရတယ်နော်ဆိုကြပါစို့တရားဓမ္မများဒါနကုသိုလ်ပြုတယ်တရားတရားမရှိဘဲနဲ့ပြုလို့ရမလားမရဘူးဒီလိုလူတန်းလိုက်မယ်ဆိုလို့ရင်ငါအတွက်ကောင်းကျိုးရမှာဟဲ့ဆိုပြီးတော့ဒီလိုသိပြီးတော့တရားတရားပါမှာဒါနကုသိုလ်ဆိုတာဖြစ်တယ်ထို့တူပဲသီလစောင့်တည်တယ်ဆိုရင်တရားဓမ္မများတရားတရားမပါဘဲနဲ့သီလကုသိုလ်ဖြစ်မလားမဖြစ်နိုင်ဘူးသီလစောင့်တည်တယ်ဆိုလို့ရင်ငါဘဝတန်မြာမှာကောင်းကျိုးရမှာဆိုပြီးတော့ဒီလိုသိပြီးတော့စောင့်တည်လို့လားတရားတရားရှိလို့လားသီလကုသိုလ်ဆိုတာဖြစ်တယ်ထို့တူပဲဘာဝနာကမ္မဋ္ဌာန်းစီးပြန်တဲ့ကုသိုလ်ကောင်းမှုတရားတရားမရှိဘဲနဲ့ဖြစ်ပါမလားမဖြစ်ဘူးဒါကြောင့်မို့တရားတရားတိုးပွားဖို့လိုအပ်တယ်တရားတရားများရှိတယ်ဆိုရင်ဒီပုဂ္ဂိုလ်ဟာကုသိုလ်များတိုးပွားမှာဒီလိုဆိုလိုတာနော်ဘုရင်တို့တရားဓမ္မများကြားဘူးကြမှာပါဒီတရားတရားနဲ့ပတ်သက်ပြီးတော့စာကဘယ်လိုပြောဆိုရင်သာဟတဝိဒဗီဇာနိဝိယဓာတ်ထပ်ပါတရားတရားဆိုတာလက်နဲ့တူတယ်လက်မရှိတဲ့ပုဂ္ဂိုလ်ယရနာတွေဘယ်လောက်ကြီးထွက်ပြီးတော့နေတဲ့ကြောက်တောင်ရောက်ယရနာတွေကိုကျုံယူလို့ရပါမလားမရဘူးနော်အဲ့တော့တရားဓမ္မများသာသနာဆိုတာကယရနာတွေအလွန်တရာထွက်ပြီးတော့နေတဲ့ကြောက်တောင်ကြီးနဲ့တူတယ်ပေါ့
သာသနာနဲ့ဘလောက်ကြီးကြုံဒီပုဂ္ဂိုလ်တူတရားဟာဆိုရင်တရားတရားမှမရှိဘူးဆိုရင်ဟောဒီသာသနာကိုအကြောင်းပြုပြီးတော့သူကုသိုလ်ရပါမလားမရဘူးဒါကြောင့်မို့တရားတရားဟာလက်နဲ့တူတယ်နောက်တစ်ခါဟောဒီတရားတရားဟာဆိုလို့ရှိရင်ပိုက်ဆံနဲ့တူတယ်ပိုက်ဆံမရှိတဲ့ပုဂ္ဂိုလ်နော်ဈေးထဲဝင်ပြီးတော့သွားတယ်ဈေးထဲမှာဆိုလို့ချင်းပစ္စည်းဥစ္စာတွေဖွဲ့ရာဖြန့်ခင်းပြီးတော့ထားတယ်လက်ထဲမှာပိုက်ဆံမှမရှိဘူးဆိုရင်ကိုလိုချင်တဲ့ပစ္စည်းဥစ္စာတွေဝယ်လို့ရမလားမရဘူးနော်အဝတ်အစားလည်းဝယ်လို့မရဘူးအသုံးဆောင်လည်းဝယ်လို့မရဘူးဘာညာဖန်စီပစ္စည်းတွေဘာလို့လည်းဝယ်လို့မရဘူးဘာလို့လို့ဆိုရင်လက်ထဲမှာပိုက်ဆံမရှိလို့အဲ့တော့ဦးဇင်းတို့တရားဓမ္မများသာသနာဆိုတာကလည်းပဲအဲ့ဒီတိုင်းပဲတဲ့ပစ္စည်းများစွာဖြန့်ခင်းပြီးတော့ထားတဲ့ဈေးရုံကြီးနဲ့တူတယ်ဟာဒီသာသနာဈေးရုံကြီးတွေကိုဝင်တယ်ဆိုရင်တရားတရားတွေဟူသောပိုက်ဆံမှမရှိဘူးဆိုလို့ရှိရင်ယခုနကသာသနာနဲ့ဆက်ဆက်တဲ့အကြောင်းအရာတွေကိုလဲယူလို့ဝယ်ယူလို့မရနိုင်ဘူးဒါနကုသိုလ်ဝယ်ယူလို့မရနိုင်ဘူးသီလကုသိုလ်ဘာဝနာကုသိုလ်ဝိပဿနာကုသိုလ်ဘာဝညာမရနိုင်ဘူးနောက်တစ်ခုကျတော့ဟောဒီတရားတရားဟာဆိုရင်တရားဓမ္မများမျိုးစေ့နဲ့တူတယ်တဲ့ဘာနဲ့တူတာလဲတော့မျိုးစေ့နဲ့တူတာနော်မျိုးစေ့ရှိမှအပင်ပေါက်အောင်စိုက်လို့ရမှာတရားတရားတွေဟူသောမျိုးစေ့ရှိမှကုသိုလ်အပင်တွေပေါက်နိုင်တယ်ဆိုပြီးတော့ဒီလိုဆိုတာဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများပုဂ္ဂိုလ်တူတယောက်မှဆိုရင်ကုသိုလ်တရားတွေရဖို့ဆိုတာတရားတရားအရေးမကြီးဘူးလားအရေးကြီးတယ်အဲ့ဒီလိုတရားတရားမျိုးနဲ့တိုးပွားပြီးတော့နေဖို့လိုအပ်ပါတယ်တဲ့ဒါနံပါတ်1ပေါ့နံပါတ်2တိုးပွားရမယ့်တရားကတရားဓမ္မများကိုချင်းသီလတရားဘာတရားလဲတော့ကိုချင်းသီလတရားမတိုးပွားလို့လည်းမရဘူးဒီညမှာတရားဓမ္မများသီလဆိုတာဘဝမှာအေးချမ်းစေတတ်တဲ့သဘောတရားဒါကိုသီလလို့ခေါ်တယ်သီတလလို့ခေါ်တဲ့ပါဠိရလားဟောဒီသီလကိုစောင့်မယ်ထိမ့်မယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဘဝမှာအေးချမ်းတယ်ပေါ့ဆိုလိုတာကဦးဇင်းတို့တရားဓမ္မများသူများအသက်ကိုတတ်တဲ့ပုဂ္ဂိုလ်တရားဘဝမှာနေထိုင်ရတာအေးချမ်းမှုရှိပါမလားမရှိဘူးဆိုကြပါစို့လူတတ်မှုတစ်ခုကိုကျူးလွန်ထားအဲ့ဒီပုဂ္ဂိုလ်သူ့ရဲ့လူတတ်မှုကျူးလွန်ထားတာကိုသူများကမမြင်အောင်တော့သူ့ရဲ့စိတ်ထဲမှာကတော့အမြဲတမ်းပူပန်ပြီးတော့နေရငါမှုဟာပေါ်မြန်ပေါ်သွားလေမလားဘယ်သူများသိသွားလေတယ်လည်းမသိဘူးဘယ်ချိန်များရဲကနေပြီးတဲ့ခါကျတော့နော်လက်ကောက်လာပြီးတော့စွတ်ပေးလိမ့်မယ်မသိဘူးဘယ်ချိန်များအိမ်တကားထောက်လာခောက်လိမ့်မယ်မသိဘူးဆိုပြီးတော့ဒီလိုပူပန်ပြီးတော့နေရတကယ်ပေါ်လွင်ပြီးတော့သွားပြီသူ့အမှုပေါ်သွားပြီဆိုရင်ယုံရောက်ဂတ်ရောက်အချုပ်ရောက်အနှောင်ရောက်နေဟောသူ့ဘဝမပူရဘူးလားပူရတယ်နော်မိသားစုနဲ့ကွဲရတယ်မိဘတွေနဲ့ကွဲရတယ်နော်သားသမီးတွေနဲ့ကွဲရတယ်သူ့အပူသူတွေမကဘူးသူနဲ့ဆက်ဆက်တဲ့မိသားစုတွေပါမပူရဘူးလားပူရတယ်နီးဆိုတာတရားဓမ္မများနီးစပ်တဲ့ပုံကိုယ်တွေလည်းပဲအပူဟတ်တာပဲနော်အဲ့ဒီတော့ဆိုကြပါစို့အဲ့ဒါကိုချင်းသီလမရှိဘူးဆိုရင်အဲ့ဒီလိုအပူအလောင်နေနဲ့နေရတတ်တယ်ပေါ့ဒါနမူနာပြောတာနော်မှန်ပါဗျာကဲကိုချင်းသီလရှိသွားပြီသူများအသက်ကိုလုံးဝမတတ်ဘူးဆိုရင်ရခေါနာကအပူတွေသူ့မှာရှိသေးလားမရှိတော့ဘူးအေးချမ်းသွားတယ်ဒီလိုပေါ့နော်ကိုချင်းသီလမရှိတဲ့ပုဂ္ဂိုလ်တွေကြုံတွေ့ရမယ်အပူတရားတွေကိုချင်းသီလရှိတဲ့ပုဂ္ဂိုလ်တွေမပူရတော့ဘူးနောက်ဘဝတန်တရားမှာဆိုလို့ချင်းလည်းပဲကိုချင်းသီလမရှိတဲ့ပုဂ္ဂိုလ်တွေအပယ်စင်းရခံပြီးတော့အမလေးအလူလေးဆိုပြီးတော့ပူပန်ရကိုချင်းသီလပြည့်စုံပြီးတော့သွားပြီဆိုရင်မပူပန်ရတော့ဘူးဒါကြောင့်မို့သီလဆိုတာကတရားဓမ္မများအဓိပ္ပာယ်ကအေးချမ်းစေတတ်သောသဘောတရားနော်မှန်ပါဗျာသီလကိုထိမ့်သိမ့်တဲ့အတွက်ဒီပုဂ္ဂိုလ်တွေဟာဘဝမှာအေးချမ်းချမ်းနေရလိမ့်မယ်လို့ဒီလိုဆိုလိုတာမှန်ပါဗျာနောက်သီလရဲ့အဓိပ္ပာယ်ကြီးလည်းပဲရှိပါသေးတယ်သီလဆိုတာကနော်ဥပဒါရဏစောင့်ထားတတ်တယ်ဟ
ဟောဒီသီလကိုဆောင်ထိန်နေဆိုလို့ချင်းသူ့ရဲ့တဏ္ဍာမှာကုသိုလ်တရားတွေများစွာတည်တယ်စသည်အပြင်အတိပ္ပယ်တွေများစွာရှိတယ်အဲ့တော့အဲ့ဒီကိုချင်းသီလတရားဆိုတာလည်းပဲတိုးပွားပြီးတော့နေဖို့လိုအပ်တယ်နော်ကျုံလို့မို့ပြောတော့ပြောကြသေးတာပေါ့တို့တွေသီလစောင့်တည်ကြတဲ့အခါမှာဆိုတာလွယ်ပြီးတော့နေတာရှိတယ်ဆိုကြပါစို့ပါဏာတိပါဒဝေရမဏိသိက္ခာပဒံသမာဓိယာမိဆိုတယ်အဲ့ဒါပြီးတော့ဘာဆိုတော့အာဒိဏဒါနာဝေရမဏိသိက္ခာပဒံသမာဓိယာမိအဲ့ဒီလိုဆိုတယ်ဆိုရင်တရားဓမ္မများမှားတယ်နော်ဆိုရမှာကအာဒိဏဒါနာလို့ဆိုရမှာဘယ်လိုဆိုရမှာတော့အာဒိဏဒါနာလို့အဲ့ဒီလိုမစုံမိစေနဲ့နော်အာဒိဏဒါနာဆိုတာနဲ့အာဒိဏဒါနာဆိုတာနဲ့ဘယ်လိုကွာတော့ဆိုတော့အတန်လေးတစ်ခုပြောင်းသွားတာနဲ့တကြိုင်နဲ့အဓိပ္ပာယ်ကျတော့လုံးဝပြောင်းပြန်ကြီးဖြစ်သွားတယ်အာဒိဏဒါနာဆိုလို့ရှိရင်အာဒိဏဆိုတာကသူတော်ဘာတို့မပေးတဲ့ပစ္စည်းဥစ္စာကိုဒါနပေးကမ်းခြင်းကနေပြီးတော့ဝေရမဏိသိက္ခာပဒံရှောင်ကျင်ပါတယ်ဆိုတဲ့အဓိပ္ပာယ်ရောက်သွားသူတော်ဘာတွေမပေးတာကိုပေးခြင်းကရှောင်ကျင်ပါ၏ဆိုဒီလိုဖြစ်သွားနော်အာဒိဏဒါနာဆိုတာကြောင့်မှာအာဒိဏအာဒါနအာဒိဏဆိုတာကသူတော်ဘာတွေမပေးတာကိုအာဒါနယူခြင်းကနေပြီးတော့ဝေရမဏိရှောင်ကျင်ပါ၏ဆိုပြီးတော့ဒီလိုပြောင်းပြန်ဖြစ်သွားတယ်နော်အာဒိဏဒါနာသူတော်ဘာတွေမပေးတာကိုပေးခြင်းကရှောင်ကျင်ပါ၏လို့ဒီလိုဆိုချင်တာမဟုတ်ဘူးတို့တွေဆိုချင်တာကဟုတ်တယ်မလားတို့တွေဆိုချင်တာကအာဒိဏဒါနာဝေရမဏိသိက္ခာပဒံသမာဓိယာမိသူတော်ဘာတွေမပေးတာကိုယူခြင်းကရှောင်ကျင်ပါ၏သူတော်ဘာတွေမပေးတာကိုမတရားယူခြင်းကနေပြီးတော့ရှောင်ကျင်ပါ၏ဆိုပြီးတော့ဒီလိုဆိုချင်တာအဲ့လိုဆိုချင်ပေမဲ့အာဒိဏဒါနာဆိုတော့အဓိပ္ပာယ်ကလွဲပြီးတော့မသွားဘူးလားသွားတယ်အဲ့ဒါလေးတွေကိုသီလယူတဲ့ခါကျတော့တတိထားပြီးတော့နော်ဆိုကြဖို့လိုအပ်တယ်အာဒိဏဒါနာဝေရမဏိသိက္ခာပဒံသမာဓိယာမိဆိုပြီးတော့ဒီလိုမှန်မှန်ကန်ကန်ဆိုတတ်ဖို့လိုအပ်တယ်ပေါ့နော်ကဲဒါကတော့ကြုံလို့မို့ပြောတာပါအဲ့တော့မိမိတို့တည်းဘဝမှာနေမယ်ဆိုလို့ရှိရင်အဲ့ဒီလိုကိုချင်းသီလတရားနဲ့လည်းပဲတိုးပွားပြီးတော့နေဖို့လိုအပ်တယ်တဲ့စုပ်ယုပ်ပြီးတော့မသွားရဘူးနော်မှန်ပါဗျာဆိုကြပါစို့တနှစ်ကုန်သွားပြီဆိုလို့ရှိရင်စဉ်းစားပြီးတော့ကြည်ရမှာပေါ့ငါဒီတနှစ်ကိုချင်းသီလတရားတွေဘာတွေများတိုးပွားပြီးတော့လာခဲ့သလဲအရင်နှစ်တုန်းကအနေထားနဲ့ဘလို့ရှိသလဲစဉ်းစားပြီးတော့ကြည်အရင်နှစ်တုန်းကဥပုပ်တွေဘာတွေကောင်းကောင်းမဆောင်ခဲ့ဘူးဒီနှစ်မှဆိုရင်ဥပုပ်တွေဘာတွေကောင်းကောင်းဆောင်ခဲ့မိတယ်အရင်နှစ်တုန်းကဆိုရင်ဝါရင်းမှာဥပုပ်ပေါင်း73ခုရှိတဲ့ထဲကနော်9ခုလောက်ဆောင်ခဲ့ရတယ်9ရက်လောက်ဆောင်ခဲ့ရတယ်ဒီနေ့မှဆိုလို့ရှိရင်ဟာ10ရက်လောက်ဆောင်ခဲ့ရတယ်10ရက်လောက်ဆောင်ခဲ့ရတယ်ဆိုတော့ဒါဆိုရင်တိုးပွားတာလေလို့ဆိုပြီးတော့ဒီလိုပြောရမှာပေါ့ဒါနမူနာပြောတာပေါ့နော်အဲ့တော့၅ပါးသီလပဲဖြစ်ဖြစ်၈ပါးသီလပဲဖြစ်ဖြစ်၉ပါးသီလပဲဖြစ်ဖြစ်မိမိတို့ဘဝမှာတိုးပွားပြီးတော့နေဖို့လိုအပ်တယ်နံပါတ်3ကတော့တရားဓမ္မများသုတ္တတဲ့အကြာအမြင်သုတ္တတရားဘာတရားလဲတော့အကြာမြင်သုတ္တတရားလည်းတိုးပွားနေဖို့လိုအပ်တယ်ခေတ်ကာလကြီးကတရားဓမ္မများဒီနေ့နဲ့နှစ်ဖန်နဲ့မတူဘူးဒီလနဲ့နောက်လနဲ့တူလားဒီနှစ်နဲ့နောက်နှစ်တူလားအမြဲတမ်းပြောင်းလဲပြီးတော့နေတာအဲ့ဒါအမြဲတမ်းအမိလိုက်ဖို့လိုအပ်တာပေါ့နော်သတင်းတွေကြည့်ဖို့လိုအပ်တယ်သတင်းစာတွေဖတ်ဖို့လိုအပ်တယ်ဂျာနယ်တွေဖတ်ဖို့လိုအပ်တယ်နော်အဲ့ဒီလိုကိုကနေပြီးတော့အကြမြင်ဘုဒ္ဓတရှိတဲ့ခါမှတရားဓမ္မများအမှားအမှန်ကိုခွဲခြားဝေဖန်တတ်မှာဟုတ်တယ်မလားကိုကအကြမြင်သုတ္တမှမရှိဘူးဆိုလို့ရှိရင်တော့သူများပြောလို့များအကုန်လုံးအမှန်ကြီးပဲအောင်းမိတ်ပြီးတော့နေမှာကိုညာမပါတော့ဘူးပေါ့နော်အကြမြင်သုတ္တဆိုတဲ့နေရာမှာစီးပွားရေးနဲ့ပတ်သက်ပြီးတော့အကြမြင်သုတ္တရှိဖို့လိုအပ်တယ်စီးပွားရေးနဲ့ပတ်သက်ပြီးတော့အကြမြင်သုတ္တမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်စီးပွားရေးလုပ်တယ်ဆိုရင်တရားဓမ္မများအညာမမီဘူးလားမိတာပဲနော်
ထို့တူရဲ့ဦးဇင်းတို့တရားဓမ္မများဘာသာရေးနဲ့ပတ်သက်ပြီးတော့လည်းပဲအကြမ်းမြင်တုဒ္ဒရှိဖို့မလိုအပ်ဘူးလားအေးဘာသာရေးနဲ့ပတ်သက်ပြီးတော့အကြမ်းမြင်တုဒ္ဒမရှိဘူးဆိုလို့ရှိရင်လည်းပဲဟောဘာသာရေးနဲ့ပတ်သက်မယ်ဆိုရင်အညာမိမှာပဲနော်လောကမှာရှိပြီးတော့နေတဲ့ကမ္ဘာပေါ်မှာရှိပြီးတော့နေတဲ့ဘာသာကြီးတွေအားလုံးအတူတူပါပဲဒီလိုလုံးပြီးတော့ချချင်ကြတာပေါ့နော်တကယ်ကတော့ဦးဇင်းတို့တရားဓမ္မများတူရဲ့လားမတူဘူးနော်ဘာသာကြီးတွေကိုတီထောင်ပြီးတော့သွားတဲ့ပုဂ္ဂိုလ်တွေအတူတူပါပဲဆိုပြီးတော့တဒန်းလေးစားထားခြင်းလို့ရမလားမရဘူးဦးဇင်းတို့မြတ်စွာဘုရားကလေးအသိဉာဏ်နဲ့ကဘာတသိန်းပါရမီဖြည့်ပြီးတော့မှထိုးမြတ်တဲ့ဉာဏ်တွေကိုထိုးထွင်းပြီးတော့သိပြီးတော့မှဟောထားတာနော်ဟောဘာသာမှန်သမျှအတူတူပါပဲဆိုပြီးတော့လုံးထွေးပြီးတော့စတုမတုမှွေသလိုမှွေလိုက်မယ်ဆိုလို့ရှိရင်သဘာဝကြမလားမကြနိုင်ဘူးအဲ့ဒါအကြမ်းမြင်တုဒ္ဒမရှိဘူးဆိုလို့ရှိရင်သူများတွေပြောတဲ့စကားရော့ရောင်းပြီးတခိုက်တော့ယုံကြည်ပြီးတော့သွားလိမ့်မယ်နော်ဒါဦးဇင်းတို့တွေကသူများဘာသာကိုဘယ်လိုပြောမလဲဖိနှိပ်ဖို့ပြောတာမဟုတ်ဘူးအထင်သေးဖို့ပြောတာမဟုတ်ဘူးဒါသိဖို့ပြောတာပေါ့ဘာသာရေးနဲ့ပတ်သက်ပြီးဆိုလို့ရှိရင်လည်းဘုဒ္ဓတွေရှိဖို့လိုအပ်တယ်ဓမ္မစာတောင်းတွေဖတ်ဖို့လိုအပ်တယ်နော်တရားပွဲတွေဘာတွေနာဖို့လိုအပ်တယ်တရားနာရတောင်းမှတရားဓမ္မများမိမိတို့တွေကအသိဉာဏ်ဘုဒ္ဓရှိမှအမှားအမှန်ခွဲခြားဝေဖန်တတ်မှာအဲ့လိုအကြမြင်သုတ္တမှမရှိဘူးဆိုလို့ရှိရင်ပလင်မောကဟောလို့မရအကုန်လုံးအမှန်ကြီးပဲဆိုပြီးတော့ဒီလိုလည်းပဲမှတ်မသွားနိုင်ဘူးလားမှတ်သွားနိုင်တယ်နော်ဒါကြောင့်မို့အဲ့ဒါကြီးကလည်းပဲတရားဓမ္မများစဉ်းစားပြီးတော့ကြည့်ဖို့လိုအပ်တယ်ဒါကြောင့်မို့အကြမြင်သုတ္တတရားရှိဖို့လိုအပ်တယ်တဲ့မြတ်စွာဘုရားကမြတ်စွာဘုရားကဆိုတဏှာမှာဘလို့တောင်ဟောကြားထားတော့ဆိုရင်အပတုဒါယံပုရိသောပလိပတ္တောဝစီရတိမန္တနိတသဝတ္တန္တိပညာတတနာဝတ္တိပုဂ္ဂိုလ်တူတယောက်အတ္တသာကြီးပြီးတော့လာတယ်အကြမြင်သုတ္တတရားတိုးပွားပြီးတော့မလာဘူးအသိဉာဏ်ပညာတွေတိုးပွားပြီးတော့မလာဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့အသက်ကြီးခြင်းဟာတဲ့နွားကြီးရဲ့အသက်ကြီးခြင်းနဲ့အတူတူပဲတဲ့နော်မှန်ပါဗျာဘာရဲ့အသက်ကြီးခြင်းနဲ့တော့အေးတရားဓမ္မများနွားတွေကျွဲတွေများဆိုရင်အသက်ကြီးလာပြီဆိုလို့ရှိရင်အသားပဲတိုးတာနော်အသားဖော်သမားတွေမျက်စိကြဖို့အသားပဲတိုးတယ်သူ့မှာအကြမြင်တုဒ္ဒတိုးရလားတိုးပါဘူးဗျာအသိဉာဏ်ပညာတိုးရလားမတိုးဘူးဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများမြတ်စွာဘုရားကမိန့်ကြတာပုဂ္ဂိုလ်တရားအတ္တသာကြီးပြီးတော့လာတယ်အကြမြင်တုဒ္ဒတရားကတိုးပွားပြီးတော့မလာဘူးအသိဉာဏ်ပညာတရားတွေတိုးမလာဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်နွားကြီးနဲ့အတူတူပဲတဲ့ဒီလိုမိန့်ကြားထားတယ်ဒါကြောင့်မို့မိမိတို့တွေလောကမှာနေကြမယ်ဆိုရင်မျက်စိဖွင့်ပြီးတော့နားဆွင့်ပြီးတော့လောကီရေးရာနဲ့ပတ်သက်ပြီးတော့လည်းပဲအကြမြင်တုဒ္ဒတရားတွေပြည့်စုံပြီးတော့နေဖို့လိုအပ်တယ်ဘာသာရေးနဲ့ပတ်သက်ပြီးတော့လည်းပဲအကြမြင်တုဒ္ဒတရားတွေတိုးပွားပြီးတော့နေဖို့လိုအပ်တယ်အဲဒီလိုတုဒ္ဒတရားတွေတိုးပွားရမှာတဲ့ဒါနံပါတ်3ပေါ့နော်နံပါတ်4တရားဓမ္မများစာခတရားစွန့်ကြဲပေးကမ်းလှူဒန်းခြင်းသဘောတရားဟောလိုလှူဒန်းပေးကမ်းခြင်းသဘောတရားဆိုတာလည်းပဲတိုးပွားပြီးတော့နေဖို့လိုအပ်တယ်နော်အဲ့တော့တိုးပြီးတော့လှူနိုင်အောင်ကြိုးစားရမှာပြီးခဲ့တဲ့လတုန်းက1000လောက်လှူဒန်းနိုင်တယ်ဆိုလို့ရှိရင်နောက်လ2000လောက်လှူဒန်းနိုင်အောင်နောက်လ3000လောက်လှူဒန်းနိုင်အောင်ပြီးခဲ့တဲ့နှစ်က3သိန်းလောက်လှူဒန်းနိုင်တယ်ဆိုရင်နောက်နှစ်မှာဆိုရင်2သိန်းလောက်လှူဒန်းနိုင်အောင်နောက်နှစ်မှာဆိုရင်3သိန်းလောက်လှူဒန်းနိုင်အောင်ဒီလိုတိုးပြီးတော့လှူဒန်းနိုင်အောင်ကြိုးစားရမယ်အဲ့ဒါကိုတရားဓမ္မများစာခတရားလို့ခေါ်တယ်။ဘာတရားလဲတော့အဲ့လိုစွန့်ကြဲလှူဒန်းပေးကမ်းခြင်းနဲ့လည်းပဲမိမိတို့ဘဝမှာတိုးတက်အောင်ကြိုးစားရမယ်။အဲ့လိုတိုးပွားပြီးတော့နေလဲဆိုရင်အဲ့ဒီပုဂ္ဂိုလ်ကအပြစ်ကင်းတဲ့တိုးပွားခြင်းပဲအနှစ်မရှိတဲ့ဒီခန္ဓာကိုယ်ကြီးတဲ့ကနေပြီးတော့အနှစ်တွေကိုထုတ်ပြီးတော့ယူရရောက်တယ်ဒီလိုဆိုလိုတာနော်နောက်ဆုံးတစ်ခုကတော့တရားဓမ္မများပညာတရားတဲ့ဘာတရားလဲတော့ပညာတရားဆိုကြပါစို့တန်းချောင်းသူငယ်ကြီးကလေးသူငယ်ကြီးနော်တစ်နှစ်တန်းမှန်တက်ပြီးတော့နေဖို့လိုအပ်တယ်
တနစ်လာလည်းပဲဒီတမ်းပဲထိုင်ရတယ်တနစ်လာလည်းပဲဒီဆီယာမနဲ့ပဲတွေ့ရတယ်တနစ်လာလည်းပဲဒီစာအုပ်နဲ့ပဲကင်ပြီးတော့နေရတယ်ဆိုရင်ဒါတိုးပွားတယ်လို့ပြောလို့ရမလားမရဘူးနော်ဒါမိမိတို့တွေပညာသင်ကြားကြတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်လည်းပညာတိုးပွားပြီးတော့နေအောင်ကြိုးစားရမှာလောကီရေးရာပညာပေါ့စီးပွားရေးတို့ဘာလို့လုပ်တဲ့ပညာတွေလည်းပဲထို့အတူပဲသင်တန်းတွေဘာတွေတက်ပြီးတော့တိုးပွားပြီးတော့နေအောင်မိမိတို့တွေကြိုးစားကြရမှာနော်ဒါကတော့လောကီကြီးပွားရေးတိုးတက်ရေးပညာကိုပြောတာပေါ့နော်ပညာမှမရှိဘူးဆိုလို့ရင်အဲ့လိုပညာမှမရှိဘူးဆိုရင်တရားဓမ္မများအဲ့ဒီပုဂ္ဂိုလ်အသက်ကြီးပြီးတော့လာတယ်ဆိုလို့ရင်ဆင်းရဲဒုက္ခမရောက်ရဘူးလားရောက်ရတယ်နော်လောကမှာစီးပွားရှာတယ်ဆိုတာကပညာနဲ့စီးပွားရှာမှပို့ပြီးတော့ချမ်းသာတယ်ခန္ဓာကိုယ်အင်အားကိုအသုံးချပြီးတော့စီးပွားရှာတာကြတော့မပင်ပန်းဘူးလားပင်ပန်းတယ်မြတ်စွာဘုရားကလည်းပဲဟိုအာလဝကသုတ်တံတို့မှာဟောထားတယ်ပညာစီဝိဇီဝိတမာဟုတစ်ထံဆိုနော်လောကမှာပညာနဲ့အတ္တမွေးတာဟာအလွန်တရာမြင့်မြတ်တယ်တဲ့သက်တာတယ်ခန္ဓာကိုယ်အရင်းကြီးပြုတ်ပြီးတော့စီးပွားကြတာမသက်တာဘူးပင်မန်းနေဦးဇင်းတို့တွေဦးဇင်းတို့မြန်မာလူမျိုးတွေစဉ်းစားပြီးတော့ကြည့်ပေါ့ပညာတွေရှိကြသလားမရှိကြဘူးလားဆိုတာစဉ်းစားပြီးတော့ကြည့်ပေါ့ပညာတရားအားနည်းပြီးတော့နေတော့ပွင့်ပွင့်လင်းလင်းပြောရမယ်ဆိုရင်ပြောရမှာတော့အာနာနော်နိုင်ငံသားမှာသွားပြီးတော့အလုပ်လုပ်ကြတယ်ဆိုတော့တရားဓမ္မများပညာမပါတော့အောက်ခြေသိမ်းအလုပ်တွေမလုပ်ရဘူးလားဒီသုံးလုံးအလုပ်တွေလုပ်ရတဲ့စနော်ဓာတ်ထီလို့ခေါ်ရတဲ့ရှင်စရာအလုပ်တွေလုပ်ရတယ်နော်ဒိန်ဂျရာလို့ခေါ်ရတဲ့ပါတော့အန္တရာယ်ရှိတဲ့လုပ်ငန်းတွေလုပ်ရတယ် difficult ပေါ့နော်အဲ့တော့ခက်ခဲကြမ်းတမ်းတဲ့အလုပ်တွေလုပ်ရတယ်ဆိုတာဒီသုံးလုံးအလုပ်တွေလုပ်ရတယ်အဲ့ဒါဘာမှရှိလို့ပညာအားနည်းလို့ဒီလိုပြောရမှာပါတချို့ပုဂ္ဂိုလ်တွေနိုင်ငံခြားသွားပြီးတော့အလုပ်လုပ်ကြတယ်ပညာနဲ့သွားပြီးတော့လုပ်ကြတဲ့ပုဂ္ဂိုလ်များကျတော့ဟောအထက်ကနေပြီးတော့ချမ်းချမ်းသာသာတက်တက်သာသာမလုပ်ရဘူးလားလုပ်ရတယ်ဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများမိမိတို့ရဲ့ဘဝမှာတက်တာခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်ဘာတရားတိုးပွားပြီးတော့နေဖို့လိုအပ်တော့ပညာတရားတိုးပွားပြီးတော့နေဖို့လိုအပ်တယ်ဒါကလေးလေးတွေတတိထားဖို့လိုအပ်တာပေါ့နော်ကလေးလေးတွေဆိုတာကတော့များသောအားဖြင့်စဉ်းစားတွေးခေါ်မှုမရှိတတ်ဘူးအဲ့တော့လူကြီးမိဘတွေကမိမိတို့ရဲ့ကလေးတွေကိုအဲ့လိုပညာအမွေကိုကောင်းကောင်းပေးဖို့လိုအပ်တယ်ဆိုတာဒီလိုလည်းပဲသိရမှာပေါ့နော်အဲ့တော့ပညာတတ်အောင်သင်ဖို့လိုအပ်တယ်တခါတရံဦးဇင်းတို့လူကြီးတွေကိုယ်တိုင်ကိုကပညာကိုတန်ဖို့မထားကြဘူးခုခေတ်မှာဆိုလို့ရှိရင်ဘွဲရပြီးတော့စိုက်ကားနင်းပြီးတော့နေရတဲ့ပုဂ္ဂိုလ်တွေအများကြီးပညာတတ်လည်းပဲအလကားပါဆိုပြီးတော့ဒီလိုပုံစံမျိုးပြောကြတာကြီးလည်းပဲမရှိတတ်ဘူးလားရှိတတ်တယ်နော်အဲ့ဒါမျိုးမဖြစ်စေနဲ့မိမိတို့တွေကမိမိတို့ရဲ့ကလေးသူငယ်လေးတွေကိုပညာတတ်အောင်သင်ကြားပေးဖို့လိုအပ်တယ်ကိုတို့တွေလည်းပဲပညာတိုးဝအောင်ကြိုးစားရမှာဒီလိုပေါ့နော်ပညာသင်ကြားတာနဲ့ပတ်သက်မယ်ဆိုလို့ရှိရင်ရပ်မနေတာအကောင်းဆုံးပဲနော်ရပ်ပြီးတော့မနေနဲ့တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဒီလိုနော်ဟိုသင်တန်းနေတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဒီလိုတက်ပြီးတော့နေတာကောင်းတယ်တချို့သင်တန်းမတက်ဘူးဆိုလို့ရှိရင်ဆိုကြပါစို့စီးပွားရေးလုပ်ကြတယ်ဆိုလို့ရှိရင်စီးပွားရေးပညာတွေတစ်ခုပြီးတစ်ခုရှိတာပဲဒါပြီးဒါဆိုဆက်ပြီးတော့ပညာနဲ့တိုးပွားပြီးတော့နော်တီထွင်တတ်တဲ့ပညာတွေတိုးပွားပြီးတော့နေတယ်ဆိုရင်လည်းမကောင်းဘူးလားကောင်းတယ်ရိုးကြီးလိုက်ပြီးတော့မနေရဘူးပေါ့ဒါကတော့လောကီကြီးပွားရေးပညာကိုပြောတာပါအတိကအဲ့တော့ဒီတဲ့ပို့ပြီးတော့ပြောမှဆိုရင်တရားဓမ္မများဝိပဿနာပညာဓာမျိုးတွေလည်းပဲမရှိဘူးလားစိတ်ဓာတ်မှာဝင်ပြီးတော့တရားဓမ္မတွေဘာတွေအားထုတ်တယ်ကြိုးစားတယ်ပွားများတယ်နော်အဲ့တော့အဲ့ဒီလိုဝိပဿနာတွေတိုးပြီးတော့အားထုတ်နိုင်တယ်ပညာတွေတိုးပြီးတော့လာတယ်အနိစ္စပဲဒုက္ခပဲအနတ္တပဲဆိုပြီးတော့ဒီလိုသိပြီးတော့လာတယ်ဆိုရင်ဒါပညာအပြင်တိုးတက်တယ်ဆိုပြီးတော့ဒီလိုခေါ်တာပဲစုစုပေါင်းပေါင်းလိုက်တဲ့အခါကျတော့တရားဓမ္မများတရားဘယ်နှမျိုးလဲတော့5မျိုးနံပါတ်1ယုံကြည်မှုတရားတရားနံပါတ်2ကိုချင်းသီလတရားနံပါတ်3အကြအမြင်သုတ္တတရားနံပါတ်4စွန့်ကြဲပေကံမှုစာကတရားနဲ့နံပါတ်5အသိဉာဏ်ပညာတရားတဲ့ဘယ်နှမျိုးလဲတော့
ima iko bhikkhave pinsayi odiyo dhammanoriya tavako Ariyaya odiya odati taradayi sa odi varadayi sa kayata Yahano Yakhu pyo kere hori jibwa totemu ngamyu ne jibwa toteyi Eri pogoha Apikin ne jibwa totemu ne toteya yaute Anitမရှိတဲ့ဒီခန္ဓာကိုယ်ကြီးတွေကနေပြီးတော့အနှစ်တွေကိုညှစ်ပြီးတော့ထုတ်ယူရာရောက်တယ်။ယုံညံလာတဲ့ဒီခန္ဓာကိုယ်ကြီးတွေကနေပြီးတော့အမြင့်အမြတ်တရားတွေကိုထုတ်ယူရာရောက်တယ်ဆိုပြီးတော့မြတ်စွာဘုရားကမိန့်ကြားတယ်။အဲ့တော့ကဥစဉ်တို့တရားဓမ္မများဆိုကြပါစို့ယခုတစ်နှစ်တာကာလကုန်တော့မယ်ဆိုလို့ရှိရင်ဟောဒီကုံသွားတဲ့တနေ့ဟောဒီတရား၅မျိုးဒုတဏ္ဍမှာတိုးလာသလားဆိုပြီးတော့စဉ်းစားဖို့မကောင်းဘူးလားကောင်းတယ်နော်ပြီးခဲ့တဲ့နှစ်ကရဲ့ယခုနှစ်ရဲ့ရှင်းပြီးတော့ကြည့်ရမယ်ဥပမာဆိုကြပါစို့1389ခုနှစ်ရဲ့1380ပြည့်နှစ်ရဲ့ရှင်းပြီးတော့ကြည့်ရမှာပေါ့1389ခုနှစ်တုန်းကငါတရားတရားနေခဲ့တယ်ဒီနှစ်တရားတရားတွေကပို့ပြီးတော့လာတယ်ဒါဆိုရင်ဝမ်းသာစရာပဲပေါ့နော်ကိုချင်းသီလတရားဆိုလို့ရှိရင်89ခုနှစ်တုန်းကသီလကိုကောင်းကောင်းမဆောင်ထိန်နိုင်ခဲ့ဘူးဟော80ပြည့်နှစ်မှာသီလကိုကောင်းကောင်းဆောင်ထိန်နိုင်ခဲ့တယ်ခုနကပြောတဲ့အတိုင်း89ခုနှစ်တုန်းကဥပုပ်ကို9ပတ်လောက်ပဲဆောင်ထိန်နိုင်ခဲ့တယ်80ပြည့်နှစ်မှာဥပုပ်ဆောင်တာဆိုရင်သတင်း10ပတ်သတင်း10ပတ်လောက်ရတယ်ဆိုရင်ဒါတိုးတက်တယ်လို့ပြောရမှာပေါ့နော်မှန်ပါဗျာဟောအကြမြင်တုဒ္ဒတရားဆိုလို့ရှိရင်လည်းဒီအတိုင်းပဲ89ခုနှစ်နဲ့80ပြည့်နှစ်နဲ့စဉ်းစားရှင်းပြီးတော့ကြည့်ငါဘာတွေတိုးတက်လာတယ်စွန်ကျက်ပေကံလူတန်းမှုဆိုတာလည်းပဲရှင်းပြီးတော့ကြည့်ရမှာပေါ့နော်89ခုနှစ်တုန်းကငါဘလောက်လူတန်းနိုင်ခဲ့တယ်ဟော80ပြည့်နှစ်မှာဆိုရင်ငါဘလောက်လူတန်းနိုင်ပြီစသည်အပြင်တိုးတက်ပြီးတော့နေဖို့လိုအပ်တယ်အသိဉာဏ်ပညာတရားဆိုလို့ရှိရင်89ခုနှစ်တုန်းကငါရိတ်တာစကန်းဝင်ပြီးတော့တရားအထုတ်တာဟော10ရက်ပဲ10ရက်စကန်းပဲဝင်နိုင်တယ်ဒီနှစ်တော့တစ်လတောင်ဝင်နိုင်တယ်ဆိုရင်တော့ဒါတိုးတက်တယ်ဆိုပြီးတော့ဒီလိုပြောရမှာပေါ့နော်အဲဒီလိုတိုးတက်ပြီးတော့နေဖို့လိုအပ်တယ်ပေါ့တရက်ကုံသွားရင်တစ်လကုံသွားရင်တစ်နှစ်ကုံသွားရင်ဟောဒီတရား၅မျိုးမိမိမှာတိုးပွားလေသလားဆိုပြီးတော့တရားဓမ္မများစရင်ရှင်းဖို့မလိုအပ်ဘူးလားဈေးရောင်းကြတဲ့ပုံကိုယ်ကြီးဆိုရင်ညနေဈေးသိမ်းတာနဲ့တပြိုင်နက်စရင်ဆိုတာမတွက်ရဘူးလားတွက်ရတာပဲနော်ကုမ္ပဏီတွေမှာဆိုလို့ရှိရင်လည်းပဲဒီတိုင်းပဲတရားဓမ္မများလချုပ်ဆိုတာရှိတယ်နော်6လပတ်စရင်ချုပ်ဆိုတာရှိတယ်တစ်နှစ်ချုပ်ဆိုတာလည်းမရှိဘူးလားအဲ့တော့အဲ့ဒီဟာတွေကိုချုပ်ပြီးတော့ကြည့်ပြီးတဲ့ခိုင်တော့အရင်နေ့ကဘယ်လောက်ရှိတယ်အကျိုးအမြတ်ကဘယ်လောက်ရှိတယ်စသည်အပြင်သိရဟာဒီနှစ်တော့ရှုံးသွားပြီဆိုရင်ဒီလိုဆိုလို့ရှိရင်လည်းပဲဒါမျိုးလည်းပဲမရှိရဘူးလားရှိကြတာပဲနော်အဲ့တော့ဦးဇင်းတို့တရားဓမ္မများအဲ့ဒီလိုမှပြန်ပြီးမှစရင်မှပြန်ပြီးတော့တွက်ပြီးတော့မကြည့်ဘူးဆိုရင်ကိုယ်ရှုံးသလားအမြတ်သလားဆိုတာတောင်းမှသိပါမလားမသိဘူးဒါကြောင့်မို့စရင်ချုပ်ပြီးတော့ကြည့်ဖို့လိုအပ်တယ်ပေါ့စာကတရားလို့ခေါ်ရတဲ့သဘောတရားကိုဥတည်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ပြီးခဲ့တဲ့နှစ်တုန်းကတသိန်းမိုးလူတန်းနိုင်ခဲ့တယ်ဒီနှစ်မှာတသိန်းမယ်လူတန်းနိုင်တယ်ဆိုလို့ရှိရင်ဒါမကောင်းသေးဘူးအရင်အတိုင်းပဲရှိပြီးတော့နေသေးတယ်နော်မှန်ပါဗျာမြတ်စွာဘုရားကတဏှာမှာမိန့်ကြားတာကဘယ်လိုပြောလို့ဆိုရင်တိတိမဟံဘိက္ခဝေနဝနယာမိကုတလေတုဓမ္မေတုဘဂဝဟာနေကုသိုလ်တရားတွေနဲ့ပတ်သက်ပြီးတော့လာမယ်ဆိုလို့ရှိရင်တန့်နေတာကိုတောင်မှငါဘုရားကတဲ့မချီးမွမ်းဘူးတဲ့စုပ်ယုပ်သွားတယ်ဆိုရင်ဘယ်ချီးမွမ်းပါမလဲစီရင်ရှင်းကြပြီဆိုရင်တရားဓမ္မများ၃မျိုးထွက်နိုင်တယ်ဆုံးရှုံးသွားတာရဲ့တန့်ပြီးတော့နေတာရဲ့တိုးတက်ပြီးတော့လာတာရဲ့ဘယ်နှမျိုးရှိနိုင်နော်၃မျိုးရှိနိုင်တယ်ပေါ့နော်စည်ရင်ထဲမှာဆိုရင်အရှုံးပြနေတာရှိနိုင်တယ်အရင်မဲ့ဆိုပြီးတော့ပြနေတာရှိတယ်ပို့ပြီးတော့တိုးတက်ပြီးတော့လာတယ်ဆိုတာရှိနိုင်တယ်ပေါ့နော်အဲ့တော့ကုသိုလ်ရေးရာနဲ့ပတ်သက်ပြီးတော့လာမယ်ဆိုရင်မြတ်စွာဘုရားကတ
တက်နေတာကိုတောင်မှငါဘုရားမချီးမွမ်းဘူးတဲ့ရော့သွားတာဆိုရင်ဘယ်မှာချီးမွမ်းပါမလဲတရားသီလသုဒ္ဓဇာကပညာတရား၄မျိုးတရား၅မျိုးပြီးခဲ့တဲ့နှစ်ကနဲ့ယခုနှစ်နဲ့အတူတူပဲဆိုလို့ချင်းမြတ်စွာဘုရားချီးမွမ်းသလားမချီးမွမ်းဘူးပြီးခဲ့တဲ့နှစ်ကတသိမ့်မယ်လူရန်နိုင်တယ်ခုဒီနှစ်လည်းပဲတသိမ့်မယ်လူရန်နိုင်တယ်ဆိုရင်မြတ်စွာဘုရားချီးမွမ်းမလားမချီးမွမ်းဘူးပြီးခဲ့တဲ့နှစ်ကရိတ်တာဝင်ပြီးတော့တရားအထုတ်တာ10ရက်ဝင်နိုင်တယ်ဒီနှစ်လည်းပဲ10ရက်ဆိုလို့ရှိရင်လည်းပဲမြတ်စွာဘုရားချီးမွမ်းမလားမချီးမွမ်းဘူးအဲ့ဒါမျိုးဆိုရင်တန့်နေတယ်လို့ခေါ်ရတယ်စာလို့ပြောမဆိုရင်တော့ထိတိဘာဂိယဒီလိုခေါ်တာပေါ့နော်အဲ့လိုတန့်ပြီးတော့နေတယ်ဆိုရင်တော့မှငါဘုရားမချီးမွမ်းဘူးတဲ့ရော့သွားတာဆိုလို့ရှိရင်တော့ဘယ်မှာချီးမွမ်းပါမလဲရော့သွားတာဆိုကြတော့တရားဓမ္မများစာလို့ပြောမဆိုရင်တော့ဟာနာဘာဂိယပြီးခဲ့တဲ့နှစ်တုန်းကတသိန်းလူရန်နိုင်တယ်ဒီနှစ်တသိန်းတော့မလူရန်နိုင်တော့ဘူး8000 9000လောက်ပဲလူရန်နိုင်တယ်ဆိုရင်ဒါရော့ပြီးတော့မသွားဘူးလားသွားတယ်နော်အဲ့လိုပုဂ္ဂိုလ်မျိုးဆိုရင်ပူဆိုးတာပေါ့ငိုဖို့တောင်ကောင်းတော့တာနော်အဲ့တော့တိုးကိုတိုးနေရမယ်တိုးတက်ပြီးတော့လာတာမျိုးကြတော့တရားဓမ္မများဝိသေသဘာဂိယပြောကြည့်ပါပါတယ်တော့အေးရော့ပြီးတော့သွားတာကိုဟာနာဘာဂိယတန့်ပြီးတော့နေတာကိုထိတိဘာဂိယတိုးပြီးတော့လာတာကိုဝိသေသဘာဂိယမြတ်စွာဘုရားကတန့်ပြီးတော့နေတဲ့ထိတိဘာဂိယကိုတောင်းမှမချီးမွမ်းဘူးရော့ပြီးတော့သွားတာဆိုရင်ဘယ်ချီးမွမ်းမှမလဲတဲ့တိုးနေတာကိုသာချီးမွမ်းတယ်ဆိုပြီးတော့ဒီလိုမိန့်ကြားတယ်ဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများယခုတစ်နှစ်တာကုန်သွားပြီဆိုရင်ယခုနကပြောခဲ့တဲ့တရား၅မျိုးကိုယ့်ကိုယ်ချိန်ထိုးပြီးတော့ကြည်ပြီးပြီဆိုရင်လာမယ်1380ခုနှစ်မှာဆိုရင်တရားလည်းပဲပြီးခဲ့တဲ့နှစ်တုန်းကလည်းပို့ပြီးတော့တိုးစေရမယ်ကိုချင်းသီလတရားလည်းပဲပြီးခဲ့တဲ့နှစ်ကလည်းပို့ပြီးတော့တိုးစေရမယ်ဥပုဒ်တွေပါလေပို့ပြီးတော့ရက်ရှည်စောင့်နိုင်ရမယ်နော်အကြမြင်တုဒ္ဒတရားတွေလည်းပဲပို့ပြီးတော့တိုးလာစေရမယ်စွန်ကျဲလူရန်မှုဆိုလို့ရှိရင်လည်းပြီးခဲ့တဲ့နှစ်ကတသိန်းလူရန်နိုင်ဆိုရင်လာမယ့်နှစ်မှာ2သိန်းအထိလူရန်နိုင်အောင်ငါကြိုးစားမယ်ဆိုဒီလိုကြိုးစားရမယ်အသိဉာဏ်ပညာတရားဆိုလို့ရှိရင်လည်းလောကီပညာပဲဖြစ်ဖြစ်ဝိပဿနာပညာရေးရာပဲဖြစ်ဖြစ်ပို့ပြီးတော့တိုးစေရမယ်ပြီးခဲ့တဲ့နှစ်တုန်းကဆိုရင်10ရက်တရားစခန်းပဲဝင်နိုင်တယ်ဒီနှစ်ဆိုရင်15ရက်ဝင်နိုင်အောင်ဝင်မယ်ဆိုပြီးတော့ဒီလိုကြိုးစားရမယ်အဲ့ဒါမျိုးမှဝိသေသဘာဂိယတဲ့အဲ့ဒါမျိုးကိုမှမြတ်စွာဘုရားချီးမွမ်းတာဖြစ်တယ်ဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများတရက်ကုံသွားပြီဆိုရင်တလကုံသွားပြီဆိုရင်တစ်နှစ်ကုံသွားပြီဆိုလို့ရင်မိမိတို့ရဲ့ဘဝမှာယခုတရား၅မျိုးကြီးပွားတိုးတက်သလားဆုတ်ယုတ်သွားသလားဆိုပြီးတော့ဒီလိုစဉ်းစားဆင်ခြင်ကြည့်ရမယ်စဉ်းစားဆင်ခြင်ကြည့်ပြီးတော့တရက်တရက်တလတလတစ်နှစ်တစ်နှစ်ဒီတရား၅မျိုးတိုးဝါအောင်ရှုံးမြတ်စရင်အမြဲတမ်းရှင်းပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းဒါကတော့ဦးဇင်းတို့တရားဓမ္မများမြန်မာနှစ်တကူအကျိုးတရားပွဲဆိုတော့နော်နှစ်တကူနဲ့ကန့်ညီအောင်ပြောရတာပေါ့ကျုံလို့မို့ဦးဇင်းတို့တရားဓမ္မများကြားချပြီးတော့ကြားညပ်ပြီးတော့ပြောကျင်ပါသေးတယ်ယနေ့ကျင်းပတဲ့တရားပွဲကမြန်မာနှစ်တကူအကျိုးတရားပြောကြည့်ပါပါလေတော့မြန်မာပြက်ကလေးလေးကိုတန်ဖိုးထားဖို့ပြောခြင်းတယ်နော်ဦးဇင်းတို့မြန်မာလူမျိုးတွေကမြန်မာရက်စွဲမေ့ပြီးတော့နေကြလမ်းပေါ်မှာသွားကြတဲ့ပုဂ္ဂိုလ်တွေဒီနေ့ဘာနေတော့ဆိုပြီးတော့မေးမယ်ဆိုရင်အင်္ဂလိပ်ရက်စွဲပြောခြင်းပြောကြမယ်ဗမာရက်စွဲကြတော့မေ့မနေကြဘူးလားမေ့နေကြတယ်နော်အဲ့တော့ဗမာရက်စွဲကိုမေ့ပြီးတော့မနေကြဘူးဦးဇင်းတို့ပြောခြင်းတယ်ယခုတရားပွဲကျင်းပတာကတော့မြန်မာနှစ်တကူအကျိုးဆိုတော့နော်မြန်မာနှစ်တကိုတန်ဖိုးထားပြီးတော့ကျင်းပတာဆိုတော့ဦးဇင်းတို့ဝမ်းသာတယ်ဝမ်းမြောက်တယ်ဆိုတဲ့အကြောင်းပြောကြားခြင်းဦးဇင်းတို့မြန်မာနိုင်ငံမှာမြန်မာပြက်ကလေးဆိုတာရှိသေးတယ်
ထေရဝါဒနိုင်ငံတွေဖြစ်ပြီးတော့နေတဲ့သီရိလင်္ကာနိုင်ငံတို့ထိုင်းနိုင်ငံတို့ဒီပြင်နိုင်ငံတို့မှာဆိုရင်ကိုယ်ပိုင်ပြက်ကလေးကမရှိသလောက်ဖြစ်ပြီးတော့သွားတယ်ဝမ်းနဲ့စရာကောင်းတယ်ပေါ့နော်မှန်ပါဗျာဘုမှာဆိုကြပါစို့တရားရမများသီရိလင်္ကာနိုင်ငံဆိုလို့ရှိရင်သူကကိုလိုနီလက်နယ်ချက်အောင်ရောက်တာနှစ်ပေါင်း300လောက်ကြာတယ်ဦးဇင်းတို့ဗမာနိုင်ငံကအင်္ဂလိပ်လက်အောက်တို့ဂျပန်လက်အောက်တို့ကြာရောက်တာကနော်ဒီအောက်ပိုင်းဆိုလို့ရှိရင်အလွန်ဆုံးနှစ်100လောက်ပဲရှိတယ်အထက်မြန်မာနိုင်ငံဆိုရင်နှစ်ပေါင်း60လောက်ပဲရှိတယ်ဆိုတော့ကိုယ်ပိုင်ပြက်ကလေးရှိသေးတယ်ဒါတော်သေးတာပေါ့တစ်နှစ်ကိုတွက်ကြတဲ့အခါမှာနေကိုဗရဏာထားပြီးတော့တွက်တဲ့နေရှိတယ်လကိုဗရဏာထားပြီးတော့တွက်တဲ့နေရှိတယ်စာလို့ပြောတော့စန္ဒမာတနဲ့တူရိယမာတပေါ့နော်နေကိုဗရဏာထားပြီးတော့တစ်နှစ်ကိုတွက်တာရှိတယ်လကိုဗရဏာထားပြီးတော့တစ်နှစ်တွက်တာရှိတယ်ဦးဇင်းတို့ဗမာနိုင်ငံတို့အိန္ဒိယနိုင်ငံတို့ဗမာနိုင်ငံယဉ်ကျေးမှုဆိုတာကလည်းလတွေတွက်တာကအိန္ဒိယကနေလာတာဆိုတော့ကောင်းငင်မော်ကလကိုအဓိကထားပြီးတော့တွက်တာနော်ကောင်းငင်မော်ကလပြည့်ပြီဒါကိုကြည့်ပြီးတော့1လပြည့်ပြီ2လပြည့်ပြီဒါမျိုးမပြောရဘူးလားပြောရတယ်ဒါတော့မှဦးဇင်းတို့တရားဓမ္မများအိန္ဒိယကလနဲ့ဗမာလနဲ့မတူဘူးနော်မတူဘူးပြောရအောင်မယ်ဆိုလို့ရှိရင်အိန္ဒိယက1လကိုတွက်တာကောင်းငင်မော်ကလာကြီးပြည့်သွားပြီဆိုရင်အဲ့ဒါ1လပြည့်တာပဲနော်ဥပမာဆိုကြပါစို့တကူလာပြီဆိုလို့ရှိရင်သူ့ဘယ်ကနေစတော့ဆိုရင်တကူလာဆိုတာကိုဦးဇင်းတို့ဗမာဝါဒအနေနဲ့ပြောမှဆိုရင်တပေါင်းလာပြီးကြောတရက်နေ့ကနေစပြီးတော့တကူလာပြီအထိဒါသူတို့က1လစာလို့ပြောမှဆိုလို့ရှိရင်စိတ်တမာတာလို့ဒီလိုခေါ်ရမှာတကူလာပြီးကြောတရက်နေ့ကနေစပြီးတော့ကစုံလာပြီးနေ့အထိဒါဒုတိယ1လ1လကိုတတ်မှတ်တာကကောင်းကင်ဘောကလာကြီးပြည့်ပြီးတော့သွားပြီဆိုရင်သူက1လပြည့်ပြီဒီလိုတတ်မှတ်တာ15ရက်กว่าတယ်ပေါ့အချင်းကျိုးအပြင်ပြောမစို့နော်မှန်ပါဗျာဘုရားတို့ဗမာကတော့ကောင်းကင်ဘောကလာကြီးပြည့်ပြီဆိုရင်1လရဲ့တဝက်တဲ့တယ်ပဲရှိသေးတယ်နော်မှန်ပါဗျာကဲရှိသေးတော့ပြောချင်တာကတော့ဗာပြောချင်တာတော့ဆိုလို့ရှိရင်ဦးဇင်းတို့ဗုဒ္ဓဘာသာဆိုတာလာပြီလာွယ်ကအရေးမကြီးဘူးလားကြီးပါတယ်ဗျာကြီးတယ်နော်လာပြီလာွယ်အရေးကြီးတယ်ယခုနကသီရိလင်္ကာနိုင်ငံတို့ဗာနိုင်ငံတို့ကြတော့အင်္ဂလိပ်ရက်ဆွဲပဲတုံးလိုက်တဲ့ခါကျတော့သူတို့မှလာပြီလာွယ်တွေရက်တွေပြဿနာတွေဖြစ်ကုန်ကြတယ်ပေါ့ဥပမာဆိုကြပါစို့တရားရမများဦးဇင်းတို့ဗုဒ္ဓဘာသာတွေမှာလာပြီလာွယ်ကဘာတွေအရေးကြီးတော့ကစုံလာပြီနေ့ဆိုရင်ဒါဗုဒ္ဓနေ့မြတ်စွာဘုရားပွားမြင်တော်မူတဲ့နေ့ဗျာဒိတ်တော်ခံဖွားပွင့်ဆံဟလားဗျာဒိတ်ခံတဲ့နေ့ပွားတော်မူတဲ့နေ့ဖျားဖြစ်တော်မူတဲ့နေ့ပြိဋိဘံဆံတော်မူတဲ့နေ့ဟောကစုံလာပြီနေ့ကအရေးမကြီးဘူးလားဟောနေုံလာပြီနေ့ဆိုရင်မဟာသမယသုတ်တံဟောကြားတော်မူတဲ့နေ့ဝါစုလာပြီနေ့ဆိုရင်တန်တီတောထွက်ဓမ္မစက်တစ်ချက်ပြတိဟာဖျားအလောင်းပဋိသန္ဓေယူတော်မူတဲ့နေ့တောထွက်တော်မူတဲ့နေ့ဓမ္မစကြာတရားဥဟောတော်မူတဲ့နေ့တကူပြတိယပြတော်မူတဲ့နေ့ဟောအရေးမကြီးဘူးလားတန်ဃာတော်ရှင်သူမြတ်တွေဝါဆိုကြပြီဆိုလို့ရှိရင်ဝါဆိုလာပြီးရောတရက်နေ့မှာဝါဆိုရတယ်တရင်ကျိုးလာပြီးနေ့မှာဝါကျွတ်ရတယ်ကထိန်ရာသီတွေဆိုရင်တတ်မှတ်မယ်ဆိုလို့ရှိရင်တရင်ကျိုးလာပြီးနေ့ဟာနေပြီးစပြီးတော့ဘာတော့တစောင်းမုံလာပြီးနေ့အထိဆိုရင်ဒီလိုလာပြီးလာွယ်ကဦးဇင်းတို့တရားဓမ္မများဗုဒ္ဓဘာသာယဉ်ကျေးမှုမှာအရေးမကြီးဘူးလားအရေးကြီးတယ်ဒါကြောင့်မို့အရေးကြီးတော့မြန်မာရက်ဆွဲကိုမေ့ထားလို့ရမလားမရဘူးနော်မရဘူးရှိတော့ကဆိုလို့ရှိရင်ဦးဇင်းတို့တောရွာတွေမှာမြို့တွေမှာတော့မသိဘူးပေါ့တောရွာတွေမှာဆိုရင်ကျောင်းပိတ်ရက်ဆိုလို့ရှိရင်ဒါဥပုပ်နေ့မှာပိတ်တယ်ခုကြတဲ့တော့စနေတနင်္ဂနွေတွေပိတ်သွားလိုက်တော့ဥပုပ်နေ့တွေဆိုတာမသိကြတော့ဘူးဥပုပ်နေ့ဆိုတာတလားမှာဆိုရင်4ရက်ရှိတယ်ဥပုပ်ဆောင်ဖို့ခုကြတဲ့ခါကျတော့စနေတနင်္ဂနွေနဲ့အလုတ်ပိတ်လိုက်တဲ့ခါကျတော့ဥပုပ်ဆောင်ဖို့ရက်တွေရှိသေးလားမရှိတော့ဘူးပျောက်ကွယ်ပြီးတော့သွားကြတယ်နော်အဲ့ဒါတွေကဦးဇင်းတို့တရားဓမ္မများမြန်မာနိုင်ငံမှာဆိုလို့ရှိရင်တဖြည်းဖြည်းကူးလာမဲ့သဘောမျိုးဖြစ်ပြီးတော့နေတယ်
ဒါကြောင့်မို့မြန်မာရဲ့ဆွဲကိုထိမ့်သိမ့်ညပါဆိုပြီးတော့အတိကထားပြီးတော့ပြောချင်တာနော်မြန်မာရဲ့ဆွဲကိုမထိမ့်သိမ့်ဘူးဆိုလို့ရှိရင်ဘာတွေဖြစ်သွားမလဲလာပြီးလာွယ်ရက်တွေပျောက်သွားမယ်ဝါဆိုရမယ့်နေ့ကဘယ်နေ့တော့နော်ဝါကြွရမယ့်နေ့ကဘယ်နေ့တော့ဗုဒ္ဓနေ့ကဘယ်နေ့တော့ဒါတွေပျောက်ွယ်ပြီးတော့သွားမယ်ခဏလိုတိရိလင်္ကာနိုင်ငံတို့ထိုင်းနိုင်ငံတို့ကြတဲ့ခါကျတော့အစိုးရကနေပြီးတော့သူတို့ရက်တွေပျောက်သွားတဲ့ခါကျတော့အဲ့ဒီရက်တွေကိုနော်တကူးရကတတ်မှတ်ပြီးတော့ပေးရတဲ့အနေအထားမျိုးရောက်သွားတယ်ဘုရားတို့ပြက်ကလေးထဲမှာဆိုရင်မြန်မာရက်နေတယ်ဖြစ်ပြီးတော့ဖြည့်ကန်လေးဖြစ်ပြီးတော့နေတယ်ပြီးတင်ခဲ့ရတာမြန်မာလို့ရှိရင်တော့ဘယ်လိုဖြစ်ဖို့ကောင်းလဲနော်တကူလာကနေစပြီးတခါတော့တပေါင်းကနော်နောက်တစ်နှစ်တကြံမှာစိုးဖို့ကောင်းတယ်နော်အဲ့ဒီလိုပုံစံမျိုးနဲ့ဆရာတော်ကြီးတွေပြက်ကလေးထုတ်တာလည်းပဲတွေ့ဘူးတယ်နော်ရှေးတုန်းကတီတကူဆရာတော်ကြီးထုတ်တာတွေ့ဘူးတယ်နော်တခုဆိုရင်လောလောဆယ်အင်းစိန်ရွာမှာဆရာတော်ကြီးထုတ်တာတွေ့ရတယ်ပေါ့နော်ဒါကြောင့်မို့ပြောချင်တာကတော့ဦးဇင်းတို့တရားဓမ္မများမြန်မာရွယ်ဆွဲထိမ့်သိမ့်ပြီးတော့ပေးကြပါမြန်မာရွယ်ဆွဲမထိမ့်သိမ့်ဘူးဆိုလို့ရှိရင်ဒီပြည်နိုင်ငံတွေလို့ပင်ကိုပြက်ကလေးနေပျောက်ပြီးတော့သွားမယ်ပျောက်သွားမယ်ဆိုလို့ရှိရင်ဘာအကျိုးဆက်တွေဖြစ်သွားမလဲဆိုရင်ဦးဇင်းတို့ယဟန်တော်တွေလာပြည်နေတိုင်းလာခွေနေတိုင်းဥပုပ်ပြုရတယ်ဆိုတာရှိတယ်ဘာပြုရတာလဲတော့အေးအင်္ဂလိပ်လာတဲ့မှာဆိုရင်လာပြည်လာခွေဆိုတာရှိလားမရှိဘူးအဲ့လိုဆိုလို့ရှိရင်အဲ့ဒီလိုလာပြီးလာွယ်ဥပုပ်ပြုရတဲ့ဝတ်တွေပြက်ပြီးတော့သွားမယ်သာသနာရေးဘာသာရေးအခမ်းအနားတွေကျင်းပဖို့ဆိုပြီးတော့ရက်တွေဟာအခက်အခဲတွေဖြစ်သွားနိုင်တယ်ဒါကြောင့်မို့ဒါမြန်မာရက်ဆွဲကိုထိမ့်သိမ်းကြဖို့ပြောကြားခြင်းနဲ့ယခုဒီသာသနာအကျိုးတော်ဆောင်ဖွဲ့မဟာမြတ်မုနီဖရာသာသနာအကျိုးတော်ဆောင်ဖွဲ့ကမြန်မာနှစ်တည်းဥအကျိုးအဖြစ်ဖြင့်ဓမ္မသဘင်မွဲစင်ကျင်းပတဲ့အတွက်ဦးဇင်းတို့ဝမ်းမြောက်ဝမ်းသာတာရုခေါ်ပါတယ်ဆိုတဲ့အကြောင်းပြောကြားရင်ဒီနေ့ညဓမ္မသဘင်ရနာကြရအောင်နော်ဓမ္မောတရံပိဋဝါဣသဝိတံတပ္ပတမောဟတံအာဇရာမရံတိတိဘာဝံနိဗ္ဗာနံယံတုတာတောဧဇာ1380ပြည့်နှစ်ထုံးနေ့ကျုံလာတပေါင်းလာပြီးကျော်12ရက်နေ့ညချမ်းမင်္ဂလာကာလသမယ၌ဓမ္မောတရံလောဘဒေါသမောဟစိတ်တော့ကင်းပြောက်ကြည်အေးရှုံးမြတ်စရင်အမြဲရှင်လို့ဆိုတဲ့တရားရည်စေးကိုဗိဒဝဝန္တာခြင်းများတောက်ကြရာနာကြရာကုန်သောကြောင့်ဝိတံတဗံပူဇာခြင်းနောက်ကိလေသာအစယတဥဒမြအရိတံမောတံမောတုပိဉ္စဝတွင်ရေမတင်တဲ့ကဲ့သို့ကင်းစင်မင်းပြောက်ပေမရအောင်ပဲဖြောက်ပါစေတည်းအာသရမရံဟိုခြင်းလဲကွာနာခြင်းလဲကင်းသေးခြင်းလဲရှင်းတတ်တော်တိတိဘာဝံကိလေသာဟုအပုခတ်သိအေခြင်းရာစေဖြစ်ပေထလောနိဗ္ဗာန်နိဗ္ဗာန်လောကောအေမြို့တော်တို့သာတော်တရားချစ်ခင်စိတ်ကောင်းဝိညာသူတော်စင်ပရိသတ်အများတို့သည်ယန္တုပါရမီစင်စဉ်မြင့်ထက်မြင့်၍မလင်းပုံသေးဆိုင်ရောက်တော်မူနိုင်ကြပါစေကုန်တည်း